Recording in progress. ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ကိမနာတော်ဆင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်ဒီကနေ့မှလည်းကျွန်တော်တို့နာမတော်၌အတူတကွဆုယုံပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ရဲ့နှုတ်တော်တဲ့တရားစကားများကိုကျွန်တော်တို့အတူတကွကြားနာဖို့ဖြစ်ပါတယ်ဒီကနေ့မှအတူတကွကြားနာခံယူမဲ့နှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာတော်များကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးခြင်းပါတယ်ဒီနေ့ကျွန်တော်လေ့လာမယ့်အမှုရာကတော့တရားသူကြီးမှတ်စာအခန်းကြီး16ထဲမှာပါတဲ့ရှန်ဆုံရဲ့အသက်တာရဲ့အဆုံးသတ်ပိုင်းကိုကျွန်တော်တို့အကျယ်တဝင့်လေ့လာဆင်ခြင်နှလုံးသွင်းသွားမှာဖြစ်ပါတယ်ကျွန်တော်စုစုပေါင်းတရားသူကြီးမှတ်စာအခန်းကြီး16မှာအပိုင်ငယ်31ပိုင်းရှိပါတယ်ဒါကြောင့်ကျွန်တော်ကျမ်းစာအားလုံးကိုဖတ်သွားမှာမဟုတ်ဘဲနဲ့လိုအပ်တဲ့အစိတ်ပိုင်းတွေကိုကျွန်တော်ဖတ်ကြားသွားဖို့ဖြစ်ပါတယ်တရားသူကြီးမှတ်စာအခန်းကြီး16အပိုင်ငယ်1နောက်တစ်ဖန်ရှန်ဆုံသည်ဂါဇမြို့သို့သွား၍ပြည်တစာမိန်းမကိုတွေ့ပြီးလျှင်သူ့စီသို့ဝင်၍နေ၏အပိုင်ငယ်3ရှန်ဆုံသည်တကောင်တိုင်အောင်အိပ်ပြီးမှတကောင်ချိန်၌ထား၍မြို့တကရွက်တို့ကိုတကားတိုင်ကန့်လန့်ကျင်နှင့်တကွယူ၍ပခုံးပေါ်မှတင်လှဲ့ထမ်းသွား၍ဟေပြုံမြို့ရှိတောင်ပေါ်၌ပစ်ထားလေ၏အပိုင်ငယ်4နောက်တစ်ဖန်စောရက်ကြိုက်၌နေသောဒေလိလအမည်ရှိသောမိန်းမတစ်ယောက်ကိုချစ်ပြန်၏မိန်းမတစ်ယောက်ကိုချစ်ပြန်၏အပိုင်ငယ်5ဖိလိတိမင်းတို့သည်ထိုမိန်းမစီသို့လာ၍ရှန်ဆုံ၌ကြီးသောခွန်အားသည်အဘယ်အရာအားဖြင့်တည်သည်။သူကိုချီနှောင်၍နှိပ်စက်ခြင်းကအဘယ်သို့တတ်နိုင်မည်နည်းဟုသူကိုချော့မော့၍စူးစမ်းပါငါတို့သည်ဝိုင်း၍ငွေ10တပိတ်သားကိုပေးမိဟုဆိုကြ၏အပိုင်ငယ်9ရှန်ဆုံကတခါမျှမသွေ့ချောက်သောလျှော်ကျိုးစိမ့်9စိမ့်နှင့်ငါကိုချီနှောင်လျင်ငါ၌ခွန်အားရော၍အခြားသောသူကဲ့သို့ဖြစ်လိမ့်မည်ဟုပြောဆို၏အပိုင်ငယ်7သူကမသုံးဘူးသောကျိုးသစ်နှင့်ကြက်ကြက်ချီနှောင်လျင်ငါ၌ခွန်အားရော၍အခြားသူကဲ့သို့ငါဖြစ်လိမ့်မည်ဟုပြောဆိုသည့်အတိုင်းဆက်လက်ပြီးတော့အပိုင်ငယ်ကျွန်တော်တို့73ကိုဆက်ကြည့်ဖို့ဖြစ်ပါတယ်ရှန်ဆုံအားတောင်းပန်တော်သူကငါးစပင်9စုတို့ကိုရက်ကန်းသား၌ရက်သွင်း၍ထရန်တွင်စိုးနှင့်ရိုက်ထားလျင်ငါ၌ခွန်အားရော၍အခြားသောသူကဲ့သို့ငါဖြစ်မည်ဟုပြောဆိုသည့်အတိုင်းအပိုင်ငယ်16စက္ကွန်ထို့သောဒေလိလသည်နေ့တိုင်းပူဇာ၍သူ့အသက်သေလူအောင်နှောက်ယှက်သောကြောင့်ရှန်ဆုံသည်မိမိစိတ်နှလုံး၌ရှိသမျှအတိုင်းပြော၍ငါစပင်ကိုတခါမျှမရိပ်သေးအမိဝမ်းထဲမှစား၍ဘုရားသခင်နာဇရိလူဖြစ်၏ငါစပင်ကိုရိပ်လင်ငါ၌ခွန်အားရော၍အခြားသောသူကဲ့သို့ငါဖြစ်လိမ့်မည်ဟုပြောဆို၏အပိုင်ငယ်20ရှန်ဆုံဖိလိတိလူတို့သည်တင့်ကိုတိုက်လာသည်ဟုဆိုသောရှန်ဆုံနိုး၍ထာဝရဘုရားစွန့်တော်မူကြောင်းကိုမရိပ်မိသောကြောင့်အရင်ကဲ့သို့ငါထွက်၍အားထုတ်မည်ဟုအကြံရှိတော်လေအပိုင်ငယ်21ဖိလိတိလူတို့သည်ဖမ်းဆီး၍သူ့မျက်စိကိုဖောက်ပြီးမှဂါဇမြို့သို့ယူသွား၍ကြေးဝါကျိုးနှင့်ချီနှောင်၍ထောင်အိမ်၌ကျိတ်ဆုံနှင့်ကျိတ်စေကြ၏အပိုင်ငယ်22ရှန်ဆုံစပင်ရိတ်သောနောက်တဖန်ပေါက်ပြန်သောအခါဆက်လက်ပြီးတော့တရားသူကြီးမှတ်စာအခန်းကြီး16ပဲတရားသူကြီးမှတ်စာအခန်းကြီး16အပိုင်ငယ်25ကနေကျွန်တော်ဆက်ဖတ်ပေးချင်ပါတယ်စိတ်နှလုံးရွှင်လန်းသောအခါရှန်ဆုံကိုခေါ်ခဲ့ငါတို့အဖို့ကစားပါလေစီဟုဆိုသဖြင့်ရှန်ဆုံကိုထောင်အိမ်မှခေါ်ခဲ့၍သူသည်ကစားရ၏သူကိုလည်းဇရက်တိုင်ကြားမှထားကြ၏ရှန်ဆုံကလည်းဇရက်တိုင်တို့ကိုငါမှီ၍နေရသောအခွင့်နေရအောင်လက်နှင့်တွေးပြရစီဟုလက်ဆွဲသောသူကလေးကိုအခွင့်တောင်း၏ထိုရက်၌ယောက်ျားမိန်းမတို့သည်အပြည့်ရှိကြ၏ဖိလိတိမင်းအပေါင်းတို့သည်လည်းပါကြ၏
ဇရက်မိုးပေါ်မှာ3000မြလောက်သောယောက်ျားမိန်းမတို့သည်ရှန်ဆုံကစားသည်ကိုကြည်ကြ၏ရှန်ဆုံကလည်းအိုအရှင်ထာဝရဘုရားအကျွန်ုပ်ကိုအောက်မေ့တော်မူပါအကျွန်ုပ်မျက်စိနှစ်ဖက်ကိုဖောက်သောဖိလိတိလူတို့နှင့်တပြိုင်နက်အပြစ်ဒဏ်ပေးနိုင်မည်အကြောင်းယခုတစ်ကြိမ်မျှသာခွန်အားကိုပြန်ပေးတော်မူပါဟုထာဝရဘုရားအားဆုတောင်းပြီးမှဇရက်ခေါင်တိုင်နှစ်တိုင်တို့ကိုလက်ဝဲလက်နှစ်ဖက်နှင့်ကန်၍မိနေလက်အကျွန်ုပ်ဒီဖိလိတိလူတို့နှင့်တကွတေပရစီဟုဆိုလက်အားထုတ်၍ကိုညွတ်ချသဖြင့်ဇရက်သည်မင်းများလူများအပေါင်းတို့အပေါ်မှာလဲ၍ဖိလေ၏ထို့သောအသက်ရှင်စဉ်အခါတတ်ခဲ့သည်ထက်သေစဉ်အခါသာ၍များသောသူတို့ကိုတတ်လေ၏သူညီများအဆွေမျိုးများအပေါင်းတို့သည်လာ၍အလောင်းကောင်ကိုထမ်းသွားပြီးလင်ဇောရာမြို့နှင့်အေရှကောလမြို့စัจ ကြားတွင်အဘမန္နော၏သင်္ချိုင်း၌တကြိုကြ၏သူသည်ဣသရေလအမျိုးကိုအနှစ်20အုပ်ဆိုသည်ဖတ်တော်ရနှုတ်ကတော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းချီးပေးလာတဲ့နှုတ်တော်တရားစကားများဖြစ်အတွက်ကြောင့်ကြားနာတဲ့နှုတ်ကတော်အဖြစ်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေကျွန်တော်နှုတ်ကတော်တဲ့ခဏကျွန်တော်တို့ဆုတောင်းအနှံမှုဖြစ်ပါတယ်ဆုတောင်းအနှံကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကတော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးပို့ဆောင်ပါဝင်စေတဲ့အတွက်ပါဝင်စေတဲ့ကိုရှင်ရဲ့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်မစုံမလင်သိပါတယ်ဖမစုံမလင်လဲကြားပြောဝေငှတတ်ပါတယ်သို့တော်လည်းနှုတ်ကတော်ကိုကောင်းချီးပေးပြီးကြားနာတဲ့တူးချင်းတယောက်ချင်းစီရဲ့အသက်တာကိုယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆခေါ်ဆောင်မဲ့သူကဘုရားရှင်သားလင်ဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်လက်တော်ထဲမှာနှုတ်ကတော်ကြားနာခံခြင်းအဖြစ်သားတို့သည်အတူတကွကိုရော့ကိုကိုးကွယ်မဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်တဲ့အခါမှာအရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကျွန်တော်တို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်တို့အထူးပဲချီးမွမ်းပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တို့ရှန်ဆုံရဲ့အကြောင်းကိုကျွန်တော်တို့လေ့လာတာဒါဟာ၄ပတ်မြောက်အပတ်ဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး3ကိုကျွန်တော်73ကိုကျွန်တော်လေ့လာတဲ့အခါမှာရှန်ဆုံသို့မဟုတ်ရေရွယ်ချက်ဖြစ်မောင်းနှင်ခြင်းခံရသူဆိုပြီးတော့မှရေရွယ်ချက်၌မွေးဖွားတယ်ရေရွယ်ချက်၌ကြီးထွားတယ်ရေရွယ်ချက်အတွက်အသက်ရှင်ရမယ်ဆိုပြီးကျွန်တော်တို့လေ့လာခဲ့တာဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး15ကိုလေ့လာတဲ့အခါမှာလဲရှန်ဆုံနှင့်ပျောက်ဆုံးသွားသောအရာများเนาะကျွန်တော်တို့ရှန်ဆုံပျောက်ဆုံးသွားတဲ့အရာတွေဘာတွေတွေ့ရလဲရှန်ဆုံမှာဟာလာဒီနာဆွေသစ္စာတွေပျောက်ဆုံးသွားတယ်ရှန်ဆုံမှာဟာလာမိမိကိုယ်ကိုမိမိချုပ်တီးနိုင်မှုပျောက်ဆုံးသွားတယ်နှုတ်ကိုစောင့်စည်းနိုင်မှုပျောက်ဆုံးသွားတယ်မိဘကိုယူသိနိုင်မှုပျောက်ဆုံးသွားတယ်စသည်ဖြင့်ကျွန်တော်တို့တရားသူကြီးမဆာခန်းကြီး15ကိုအခြေတဝင့်လေ့လာခဲ့တာဖြစ်ပါတယ်ဒီပြီးခဲ့တဲ့14ကိုကျွန်တော်အခြေတဝင့်လေ့လာခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ဘက်မှာတော့15မှာကျွန်တော်ဗာဆွေးနွေးခဲ့လေရှန်ဆုံသို့မဟုတ်မိမိကိုယ်ကိုဗဟိုပြုတဲ့သူเนาะအဲ့မှာကျွန်တော်ဗာဆွေးနွေးခဲ့လေပုဂ္ဂလိကခံစားချက်ကိုရှေ့တန်းတင်တယ်ပုဂ္ဂိုလ်တော်မြတ်ဖြစ်တဲ့ဘုရားသခင်ကိုမချီးမြှောက်ဘူးမချီးမွမ်းဘူးဆိုပြီးတော့မှအချက်ငယ်2ချက်နဲ့ကျွန်တော်တို့အခြေတဝင့်လေ့လာခဲ့တာဖြစ်ပါတယ်ဒီနေ့မှာတော့တရားသူကြီးမဆာအခန်းကြီး16ထဲမှာပါတဲ့ရှန်ဆုံရဲ့အဆုံးသတ်ပေါ့ဒီနေ့မှာတော့ရှန်ဆုံဟာလာဘလို့လူဘွားအသက်တာအဆုံးသတ်သွားလဲဆိုတဲ့အကြောင်းကိုကျွန်တော်လေ့လာဖို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ရှန်ဆုံနဲ့ဒုတိယအခွင့်အရေးဆိုတဲ့ခေါင်းစဉ်နဲ့တရားသူကြီးမဆာအခန်းကြီး16အပိုက်ငယ်1ကနေ31အတွင်းကိုကျွန်တော်တို့အခြေတဝင့်ကျွန်တော်တို့လေ့လာသွားဖို့ဖြစ်ပါတယ်လေ့လာမယ့်အခါမှာကျွန်တော်ခေါင်းစဉ်ကြီး2ခုပေးထားပါတယ်ပထမခေါင်းစဉ်ကတော့ရှန်ဆုံဤပွားများသောအပြစ်အဲ့ဒါကတော့တရားသူကြီးမဆာခန်းကြီး16အပိုက်ငယ်1ကနေ21ဖြစ်ပါတယ်ဒုတိယခေါင်းစဉ်ကတော့ဖယားသခင်ဤကြွယ်ဝသောဂျေဇုတော်အဲ့ဒါကတော့တရားသူကြီးမဆာခန်းကြီး16အပိုက်ငယ်22ကနေ31အတွင်းကိုကျွန်တော်တို့အခြေတဝင့်လေ့လာမှာဖြစ်ပါတယ်ကျွန်တော်ပြန်ပြောပြရစီတရားသူကြီးမဆာခန်းကြီး16အပိုက်ငယ်1ကနေ21ရှန်ဆုံဤပွားများသောအပြစ်တရားသူကြီးမဆာခန်းကြီး16အပိုက်ငယ်22ကနေ31ဖယားသခင်ဤကြွယ်ဝသောဂျေဇုတော်ကျွန်တော်တို့ယောမဩရာစာခန်းကြီး9အပိုက်ငယ်20မှာတမန်တော်ရှင်ပေါလုလည်းပြောတာဟုတ်အပြစ်ပွားများသည့်အရာမှာဂျေဇုတော်တာ၍ကြွယ်ဝတယ်လို့ပြောပါတယ်ဟာလေလုယာမှန်ပါတယ်တ
တရားသူကြီးမဆာခန်းကြီး73 14 15အရာရှန်ဆုံရဲ့ဘဝအသက်တာမှာအပြစ်ဘလောက်ပွားများလဲဆိုတာကျွန်တော်တို့အသေးစိတ်သိခဲ့ပြီးဖြစ်ပါတယ်နော်ပြောချင်တာတရားသူကြီးမဆာအခန်းကြီးတစ်ခန်းတိုးလာတိုင်းရှန်ဆုံပိုပြီးလိမ်မာလာတာမတွေ့ရဘဲနဲ့ရှန်ဆုံကပိုပြီးဆိုးရွားလာတာဖြစ်ပါတယ်နော်ဇာတိပဂရိမှာပိုပြီးကျင်လည်လာတယ်နော်သူ့ရဲ့အသက်ရှင်မှုပုံစံကဘုရားသခင်အလိုတော်လမ်းထဲမှာအသက်ရှင်တာထက်သူ့စိတ်ကြိုက်သူ့စိတ်တိုင်းကြသူဖြစ်ချင်တဲ့အတိုင်းရှန်ဆုံအသက်ရှင်လာတာတွေ့ရတယ်ရှန်ဆုံဘလောက်ပဲဇာတိပဂရိမှာစိတ်အားကြီးဇာတိပဂတိထဲမှာဘလောက်ပဲရှန်ဆုံကျင်လဲရှန်ဆုံအသက်တာပေါ်မှာထားရှိတဲ့ဖခင်ရဲ့ကျေးဇူးတော်ဟာရှန်ဆုံကျူးလွန်ခဲ့တဲ့ကျူးလွန်နေတဲ့အပြစ်တွေထက်ပွားများနေစေဆိုတာအံ့ဩဖွယ်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ကျွန်တော်တို့ပထမခေါင်းစဉ်ကိုကြည့်အောင်ရှန်ဆုံနှင့်ဒုတိယအခွင့်အရေးဆိုတဲ့ခေါင်းစဉ်ကြီးအောက်မှာနံပါတ်1ရှန်ဆုံဤပွားများသောအပြစ်ကျွန်တော်အရင်သင်ခန်းစာတွေတုန်းကလည်းကျွန်တော်ပြောခဲ့ပူပါတယ်ကျမ်းစာထဲမှာရှန်ဆုံလို့မတွေ့လိုက်နဲ့ရှန်ဆုံနာမည်နဲ့မလန်းမကမ်းမှာအမျိုးသမီးတစ်ယောက်ကရှိနေစမြဲပဲဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး73 14လောက်မှာတော့ဖိလိတိအမျိုးသမီးပေါ့နောက်အခုတရားသူကြီးမဆာခန်းကြီး16နောက်ဆုံးခန်းပေါ့ရှန်ဆုံအတွက်နောက်ဆုံးခန်းရောက်လာတဲ့အခါမှာကျမ်းစာတော်မြတ်ကပြောလဲနောက်တစ်ဖန်ရှန်ဆုံသည်16ပိုက်ငယ်1မှာဂါဇမြို့သို့သွား၍ပြည်တစာမိန်းမကိုတွေ့ပြီးလင်သူ့စီသို့ဝင်၍နေ၏လို့ပြောပါဂါဇဆိုတာဖိလိတိမင်းကြီးတွေပိုင်တဲ့တပါးအမျိုးသားမျိုးတစ်မျိုးဖြစ်ပါတယ်ကျွန်တော်အားလုံးသိပါတယ်ရှန်ဆုံဟာမိခင်ဝမ်းထဲမှာကလေးကဖယားသခင်ဘုန်းတော်အတွက်ဖယားသခင်အမှုတော်အတွက်ဖယားသခင်သီးသန့်ဖယ်ထားတဲ့နာဇရိလူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူသည်ဖယားသခင်ရဲ့အလိုတော်လမ်းထဲမှာတွာလာကျင်လည်ဖို့ကောင်းတာဖြစ်ပါတယ်အခုတော့ရှန်ဆုံကဘုရားသခင်လိုတော်လမ်းထဲမှာတွာလာကျင်လည်ခြင်းမရှိဘဲနဲ့တပါးအမျိုးသားမျိုးတစ်မျိုးဖြစ်တဲ့ဒီကျွန်တော်တမန်ကျမ်းစာရဲ့သတ်မှတ်ချက်မှာတော့ဂါဇမြို့ကိုတွားတယ်ကျမ်းစာဆက်ပြောတယ်ပြည်တစာမျိုးသမီးတစ်ယောက်နဲ့တွေ့တဲ့အခါမှာသူ့စီသို့ဝင်တယ်လို့ပြောပါတယ်လူဟာအသွေးအသားနဲ့တိဆောက်ထားတဲ့သတ္တဝါဖြစ်တဲ့အတွက်ကြောင့်အရွယ်ရောက်လာတဲ့တနေ့အချိန်တန်တဲ့တနေ့မှာတော့နော်အသွေးသားနဲ့တိဆောက်ထားတဲ့လူသတ္တဝါဖြစ်သည့်အားလုံးဆိုတာအဖိုးနဲ့အမအပြန်အလှန်စိတ်ဝင်စားပြီးတော့မှအိမ်တောင်ရက်သားကြတာဓမ္မတာပဲဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ကလူယောက်ျားကိုဖန်ဆင်းပြီးတော့မှနော်လူယောက်ျားရဲ့နံရိုးတစ်ချောင်းနဲ့လူမိန်းမကိုဖန်ဆင်းပြီးလူယောက်ျားရှိရာသို့လူမိန်းမကိုခေါ်ဆောင်လာရတဲ့အကြောင်းရင်းကအဲ့ဒီအတွက်ပဲဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်အိမ်တောင်ပြုတ်တယ်အိမ်တောင်ရက်သားကြတယ်ဆိုတာဖခင်ရဲ့အစီအစဉ်ဖြစ်တယ်နော်အမျိုးသားနဲ့အမျိုးသမီးအတူတကွပေါင်းသင်းနေထိုင်နေဆိုတာဖခင်သခင်ရဲ့မူလဘူတအစီအစဉ်ထဲမှာရှိနေတဲ့အရာတစ်ခုဖြစ်တယ်ဒါကြောင့်ယောက်ျားနဲ့မိန်းမပေါင်းဖော်ခြင်းယောက်ျားနဲ့မိန်းမအတူတူနေခြင်းတနည်းအားဖြင့်အမျိုးသားနဲ့အမျိုးသမီးအိမ်တောင်ပြုတ်ခြင်းဟာတမန်ကျမ်းစာအရာကြည့်မယ်ဆိုရင်မှားယွင်းသောအရာမဟုတ်ဘဲနဲ့ဖခင်သခင်အလိုတော်ထဲမှာရှိတဲ့အရာတစ်ခုဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါပေမဲ့အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်အတူတကွပေါင်းသင်းနေထိုင်ခြင်းသည်ဖခင်သခင်သတ်မှတ်ထားတဲ့လက်ထပ်ထိမ်းများခြင်းဥပဒေဘောင်ထဲမှာပဲရှိနေရမှာဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်လိင်ဆက်ဆံခြင်းအမှုပြုတဲ့အရာတိုင်းဟာတနည်းအားဖြင့်ပြောမယ်ဆိုရင်ဖခင်သခင်သတ်မှတ်ထားတဲ့လက်ထပ်ထိမ်းများခြင်းplatform ထဲမှာလက်ထပ်ထိမ်းများခြင်းခြံစည်းရိုးထဲမှာလက်ထပ်ထိမ်းများခြင်းနယ်နိမိတ်ထဲမှာပဲရှိရမယ့်အရာဖြစ်ပါတယ်အဲ့ဒီနယ်နိမိတ်ရဲ့အပြင်ဘက်မှာဆန့်ကျင်ဘက်လိင်နှစ်ယောက်ပေါင်းသင်းဆက်ဆံခြင်းဟာတမန်ကျမ်းစာကတော့မတရားသောမေထုံလို့သတ်မှတ်တာဖြစ်ပါတယ်အခုရှန်ဆုံကဲမိန်းမမရှိတဲ့အတွက်ကြောင့်အသက်အရွယ်အရမိန်းမယူရတဲ့အရွယ်ရောက်လာတဲ့အတွက်ကြောင့်ခန္ဓာကိုယ်မှာရှိတဲ့ဇီဝဖြစ်စဉ်သဘောတရားအရာအိမ်တောင်ပြုတ်ချင်တဲ့ဆိုပါစို့အိမ်တောင်မကြသေးတဲ့အပြိုတယောက်ဒါမှမဟုတ်လေဗျာအိမ်တောင်ကွဲထားတဲ့တစ်ခုလက်လားမုတ်ဆိုးမလား
ကျွန်တော်ပြောချင်တာကအနောင်ဖွဲ့မရှိတဲ့မိမတယောက်ယောက်ကိုရှန်ဆုံတရက်ဝင်မင်္ဂလာဆောင်ပြီးပေါင်းသင်းလို့ရအခုတော့ရှန်ဆုံကဘာလုပ်လဲဂါဇာမြို့ကိုသွားပြီးပြည်တစားမိမနဲ့သွားအိတ်တယ်လို့ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဣသရေလလူမျိုးရဲ့ခေါင်းဆောင်ကြီးအခကြေးငွေပေးပြီးယောက်ျားတကာရဲ့ရင်ခွင်မှာပျော်ပိုက်တဲ့ပျော်မွှေ့တဲ့မိမတယောက်နဲ့သွားနေတယ်ဆိုတာဘလောက်တောင်မှဝမ်းနည်းစရာကောင်းလဲဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်နံပါတ်1ရှန်ဆုံရဲ့ပွားများသောအပြစ်ထဲမှာပထမအပြစ်ကပါလဲဆိုရင်မတရားသောမေထုံ၌မိဝဲခြင်းတရားသူကြီးမဆာခန်းကြီး16ပိုက်ငယ်1ကနေ3မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်မကောင်းတဲ့အပြစ်မတယောက်နဲ့ရှန်ဆုံသွားအိတ်တယ်အဲ့ဒီကိစ္စကိုတပါးအမျိုးသားဖိလိတိတွေရှန်ဆုံပေါ်မှာရန်ညိုးရန်စားရှိတဲ့ဖိလိတိတွေသိတဲ့အခါမှာဘာလုပ်လဲအဲ့ဒီဂါဇာမြို့ကတကားတွေကန့်လန့်ကျင်နေရှိတဲ့မြို့ဖြစ်တဲ့အတွက်ကြောင့်ရှန်ဆုံကိုအပြင်ကနေသူတို့ဘာလုပ်လဲဆိုရင်တော့ခတ်ထားလိုက်တာဖြစ်တယ်ဆိုစင်တာအသွားမတော်တလန်းပေါ့နော်ဒီပြည်တော်မတယောက်စီမှာသွားဝင်အိမ်ပြီးတဲ့အတွက်ကြောင့်ရှန်ဆုံအသက်ဆုံးရှုံးမဲ့အနေအထားနဲ့သူတွေ့ကြုံရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီကနေဖော်ပြချင်တဲ့အရာပါလဲရှန်ဆုံသည်ပွားများတဲ့အပြစ်ကိုလှုပ်ဆောင်တယ်အဲ့ဒါဘာလို့ဆိုရင်မတရားသောမေထုံမှာမိဝဲတယ်တနည်းအားဖြင့်ပြောမယ်ဆိုရင်လက်ထပ်ထိမ်းများမှုဤပြင်ပ၌ရှိသောလိန်ဆက်ဆံမှုမှန်သမျှဟာတမန်ကျမ်းစာကဘလို့သတ်မှတ်လဲဆိုရင်မတရားသောမေထုံရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9ပိုင်းငယ်21အရာမိန်မလွတ်နဲ့ပဲမှားယွင်းမိန်မလွတ်ဆိုတာကအိမ်တော်မကြသေးတဲ့မိန်းကလေးသူလည်းအိမ်တော်မကြသေးဘူးကိုလည်းအိမ်တော်မကြသေးဘူးနှစ်ယောက်လုံးမှာအနှောင်ဖွဲ့မရှိဘူးသူလည်းကမ္မပိုင်ယောက်ျားမရှိဘူးကိုလည်းကမ္မပိုင်မိန်းမမရှိဘူးနှစ်ယောက်လုံးမှာပိုင်ရှင်မရှိဘူးပိုင်ရှင်မရှိသေးတဲ့နှစ်ယောက်ကနှစ်ဦးသဘောတူဟိုတယ်မှာသွားအိတ်တာလည်းဖြစ်နိုင်တယ်အမျိုးအိမ်မှာခိုးကြောင်ခိုးဝဲသွားအိတ်တာလည်းဖြစ်နိုင်တယ်နော်တနေ့ရရမှာဖောက်ပြန်တဲ့ဆိုပါစို့ကျမ်းစာအဲ့ဒါဘာပြောလဲမတရားသောမေထုံအပြိုဖြစ်ပါစေလူပြိုဖြစ်ပါစေအဲ့ဒီနှစ်ယောက်ဟာတနေ့ကျရင်ယူမဲ့သမီးစားတွေဖြစ်ပါစေဒါပေမဲ့လက်ထပ်ထိမ်းများခြင်းမတိုင်ခင်မှာလိမ်မှုကိစ္စရှိတယ်ဆိုရင်တော့တမန်ကျမ်းစာကအဲ့ဒါဘယ်လိုသတ်မှတ်လဲဆိုရင်မတရားသောမေထုံလို့သတ်မှတ်တာဖြစ်ပါတယ်အဲ့ဒါတခုနော်မာကု9:21မှာအဲ့ဒါတွေ့ရတယ်မိမ့်မလွတ်နဲ့မှားယွင်းခြင်းနောက်တစ်ခုကတော့နောက်ထပ်မတရားသောမေထုံရဲ့ပုံစံတစ်ခုကတော့သူ့မယားနှင့်မှားယွင်းခြင်းထပ်ဖြည့်ပြီးပြောမယ်ဆိုရင်တော့သူ့လင်နှင့်သူ့ခင်မွန်းနှင့်မှားယွင်းခြင်းလို့လည်းပြောလို့ရတာဖြစ်ပါတယ်ကိုကတော့အိမ်တော်မရှိတဲ့လူပြိုလူလွတ်ကိုကတော့အိမ်တော်မကြသေးတဲ့အပြိုတယောက်ဒါပေမဲ့ကိုနဲ့ဖောက်ပြန်နေတဲ့သူကိုနဲ့မေထုံတန်ဝါဒပြုတ်နေတဲ့သူဟာတရားဝင်အိမ်တော်ရှိတဲ့အမျိုးသားတယောက်အမျိုးသမီးတယောက်ဖြစ်နေခဲ့မယ်ဆိုရင်ကိုရဲ့အသွေးသားစံသားအရာပေါင်းသင်းဆက်ဆံမှုဒီတမန်ကျမ်းစာကဘယ်လိုသတ်မှတ်လဲမတရားသောမေထုံဒါဝိဒ်နဲ့ဗာသရှေဘမှားယွင်းတဲ့ကိစ္စမျိုးပေါ့ဒါဝိဒ်မှာလည်းအိမ်တော်ရှိတယ်ဗာသရှေဘမှာလည်းအိမ်တော်ရှိတယ်နှစ်ယောက်ကမှားယွင်းတယ်ပထမပိုင်းမှာတော့ဒါဝိဒ်ခေါ်လို့ဗာသရှေဘသွားရပြီမဲ့ဓမ္မပညာရှင်တွေကပြောလဲနောက်ပိုင်းမှာတော့ဗာသရှေဘကိုယ်တိုင်ကအလိုတူအလိုပါနော်ဗာသရှေဘနဲ့ဒါဝိဒ်ပြစ်မှားတာကိုကျမ်းစာပညာရှင်တွေကပြောလဲဆိုတစ်ချိန်တစ်ခါမကဘူးတဲ့ချိန်ဖန်များစွာသူတို့ပြစ်မှားနေတာအဲ့ဒါမျိုးလဲဗာတွေ့ရလဲမတရားသောမေထုံနော်သူ့မယားသူ့ခင်မွန်းနဲ့ပြစ်မှားခြင်းကျွန်တော်ကြားဘူးတလောက်တော့တချို့နိုင်ငံတွေမှာဆိုရင်ဘယ်လိုဖြစ်လာလဲဆိုရင်အိမ်တော်ရှိတဲ့အမျိုးသားတစ်ယောက်နဲ့အိမ်တော်ရှိတဲ့အမျိုးသမီးတစ်ယောက်နှစ်ဦးတဘောတူပေါင်းသင်းဆက်ဆံမယ်ဗျာဟိုတယ်မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်အဲ့ဒါကဘယ်အချိန်မှာအပြစ်လို့သတ်မှတ်လဲဆိုရင်အိမ်တော်ရှိပြီးသားအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်နှစ်ဦးနှစ်ဖက်ပေါင်းသင်းဖောက်ပြန်ပြီးတော့တယောက်ယောက်ရဲ့အော်တပါစိတ်မှာအပြစ်လို့ခံစားမှာပဲအဲ့ဒါအပြစ်လို့သူတို့ကသတ်မှတ်တယ်ကဲကိုလည်းအိမ်တော်ရှိတယ်သူလည်းအိမ်တော်ရှိတယ်နှစ်ဦးတဘောတူဟိုတယ်မှာသွားအိတ်တယ်နှစ်ယောက်လုံးရဲ့စိတ်ထဲမှာဒါဟာအပြစ်လို့မခံယူဘူးဆိုရင်တချို့အနောက်နိုင်ငံတွေမှာအဲ့ဒါဘယ်လိုသတ်မှတ်လဲအဲ့ဒါအပြစ်မဟုတ်ဘူးတဲ့ကိုလှုပ်တဲ့အရာကအပြစ်ဖြစ်တယ်မဖြစ်တယ်ဆိုတာတမန်ကျမ်းစာရဲ့သတ်မှတ်ချက်နဲ့မဆိုင်ဘဲနဲ့ကာယကံရှင်နှစ်ဦးရဲ့လက်ပြလုံချင်းမလုံချင်းပေါ့အော်တပါစိတ်ကြည်ချင်းမကြည်ချင်းနဲ့ပဲဆိုင်နေဆိုပြီးတချို့ကသတ်မှတ်တာဖြစ်ပါတယ်ဒါကျွန်တော်ဒီနေ့ပြောမယ်နော်ကျွန်တော်တို့အော်တပါစိတ်ကြည်တယ်မကြည်တာထက်ကျမ်းစာကဘလို့ပြောလဲဆိုတဲ့အရာပေါ်မှာမူတည်တာဖြစ်ပါတယ်ကျမ်းစာက
အိမ်အောင်ရှိတဲ့ယောက်ျားအိမ်အောင်ရှိတဲ့မိန်းမနဲ့ဖောက်ပြန်ခြင်းကိုအပြစ်လို့ပြောရင်ကျွန်တော်တို့ကအပြစ်လို့ပဲအာမင်ထူရမှာဖြစ်ပါတယ်ဘာမှဆင်ခြင်ပေးလို့မရဘူးဒါအပြစ်မဟုတ်ပါဘူးနော်ကျမရဲ့လက်ပြလုံတာပဲကျွန်တော်ရဲ့လက်ပြလုံတာပဲသွားလှုပ်လို့မရဘူးဒါကြောင့်ကျွန်တော်ပြန်ပြောမယ်မဿဲ9:21အရာမိန်းမလွတ်နဲ့မှားယွင်းတာယောက်ျားလွတ်နဲ့မှားယွင်းတာအပြစ်အိမ်အောင်ရှိတဲ့ယောက်ျားအိမ်အောင်ရှိတဲ့မိန်းမနဲ့မှားယွင်းတာအပြစ်နောက်ကျမ်းစာဆက်ပြောတယ်ပြည်တစားနဲ့မှားယွင်းတာလည်းအပြစ်ဖြစ်ပါတယ်ပြန်ပြောပြစေပြည်တစားနဲ့မှားယွင်းတာလည်းအပြစ်ဖြစ်ပါတယ်တချို့ကပြည်တစားလို့ပြောလို့ရှိရင်မိန်းမလို့ပဲထင်တယ်ဗျဒီခေတ်မှာကအမျိုးသမီးပြည်တစားရှိတယ်လို့အမျိုးသားပြည်တစားတွေလည်းရှိတယ်ဒီခေတ်ကြီးမှာကအမျိုးသားတွေပဲပြည်တစားမိန်းမစီသွားတာမဟုတ်ပဲနဲ့အမျိုးသမီးတွေကလည်းယောက်ျားပြည်တစားတွေကိုခေါ်ယူပြီးတော့မှပြစ်မှားတဲ့အလေးအထားရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြချင်တာဖြစ်ပါတယ်။နော်ဒီ21ရာစုမှာတော့ယောက်ျားပြည်တစားလည်းရှိတယ်မိန်းမပြည်တစားလည်းရှိတယ်။နော်အိမ်တော်မပြုတ်တဲ့အမျိုးသမီးတွေတချို့ပေါ့နော်လူရဲ့သတ်မှတ်ချက်မှာတော့အပြိုကြီးတွေပေါ့ဗျာသူတို့ဘာလုပ်လဲကိုယ့်ထက်အသက်အများကြီးငယ်တဲ့ရုပ်ချောချောနော်ကောင်လေးတွေကိုအဲ့လိုမျိုးသူတို့အခချင်းငွေပေးပြီးတော့မှခေါ်ယူပြစ်မှားတာတွေဒါတွေကျွန်တော်တို့ကြားနေရတယ်နော်ဟိုအမျိုးသမီးတွေကိုအမျိုးသားခေါ်ယူပြစ်မှားတာတော့ဒါတော့ကျွန်တော်တို့ဟာလာကြားနေကြကိစ္စဒါပေမဲ့အမျိုးသမီးကြီးတွေကလည်းအမျိုးသားလေးတွေကိုနော်တယ်လီဖုန်းလေးတွေဝယ်ပေးတယ်အဝတ်စားလေးတွေဆင်ပေးတယ်နော်ပြီးတော့လာစဉ်ငွေကြေးထောက်ပံ့ပြီးတော့မှခေါ်ယူပြစ်မှားတဲ့အမှုရာတွေလည်းကျွန်တော်တို့ဟာလာကြားနေရတာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေပြည်တစားလို့ပြောတဲ့အခါမှာယောက်ျားပြည်တစားပဲဖြစ်ဖြစ်မိန်းမပြည်တစားပဲဖြစ်ဖြစ်ခေါ်ယူပြစ်မှားခြင်းဟာတမန်ကျမ်းစာကဒါဘာတတ်မှတ်လဲအပြစ်လို့တတ်မှတ်တာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်ကျမ်းစာလေးပေးခြင်းတယ်ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး6မှာတမန်တော်ရှင်ပေါလုကကောရိန္သုမြို့၌ရှိတဲ့ခရိယန်ညီကိုမောင်နှမတွေကိုတမန်ကျမ်းစာကနေတဆင့်သူဆုံးမထားတာဖြစ်ပါတယ်ဘာလို့လဲဆိုရင်ကောရိန္သုမြို့မှာဗိမာန်တော်ပြည်တစားတွေအမတန်မှပုံများတယ်အဲ့တော့သူတို့ကဗိမာန်တော်ကိုသွားပြီးတော့မှအခချင်းတွေထည့်ပြီးတော့မှဗိမာန်တော်မှာရှိတဲ့ပြည်တစားမတွေနဲ့ကောရိန္သုမြို့သူမြို့သားတွေပဲဖြစ်ဖြစ်ကောရိန္သုမြို့ကိုအလဲအပတ်ရောက်လာတဲ့ခရီးသွားဧည့်သည်တွေပဲဖြစ်ဖြစ်ခေါ်ယူပြစ်မှားခြင်းဟာဓမ္မတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မြင်ပါတယ်တမန်တော်ရှင်ပေါလုတို့ဧဝံဂေလိဝေငှပြီးတော့အာပေါလုတို့ဧဝံဂေလိဝေငှပြီးပေတရုတို့ဧဝံဂေလိဝေငှပြီးပြောင်းလဲခဲ့တဲ့ကောရိန္သုမြို့၌ရှိတဲ့အသင်းတော်ကယုံကြည်သူအမျိုးသားတော်တော်များများဟာမပြောင်းလဲခင်တုန်းကနော်ဒီသူတို့ကောရိန္သုမြို့မှာရှိတဲ့ဗိမာန်တော်ပြည်တစားတွေနဲ့ပြစ်မှားခဲ့ကောင်းပြစ်မှားခဲ့ပါလိမ့်မယ်ပြောင်းလဲပြီးတဲ့နောက်ပိုင်းမှာလဲသူတို့ခြေလန်းတွေဆက်မားတာရှိကောင်းရှိပါလိမ့်မယ်အဲကြောင့်တမန်တော်ရှင်ပေါလုကကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး6မှာသူဘာပြောလဲအပိုင်ငယ်15-16မှာသင်တို့ကိုယ်ခန္ဓာသည်ခရစ်တော်၏အင်္ဂါဖြစ်ကြောင်းကိုမသိကြသလောတို့ဖြစ်လင်ခရစ်တော်၏အင်္ဂါကိုယူ၍ပြည်တစား၏အင်္ဂါဖြစ်စေအပ်သလောမဖြစ်စေအပ်အဘယ်သို့နည်းပြည်တစား၌မိဝဲသောသူသည်ထိုပြည်တစားနှင့်တရားတကူသည်ဖြစ်ကြောင်းကိုမသိကြသလောထိုသူနှစ်ယောက်တို့သည်တရားတကူသည်ဖြစ်ရလိမ့်မည်ဟုကျမ်းစာလာ၏18မတရားသောမိထုံကိုကျင်ရှောင်ကြလောလူပြုတ်တတ်သောအခြားဒုစရိုက်ရှိသမျှတို့သည်ကိုပြင်၌ရှိကြ၏မတရားသောမိထုံကိုပြုသောသူမူကားမိမိကိုပင်ပြစ်မှား၏လို့တမန်တော်ရှင်ပေါလုကဖော်ပြတာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်မိမလွတ်နဲ့မှားယွင်းခြင်းသည်လည်းမတရားသောမိထုံသူ့မယားကိုပြစ်မှားခြင်းသည်လည်းမတရားသောမိထုံပြည်တစားနဲ့ပြစ်မှားခြင်းသည်လည်းမတရားသောမိထုံအခုရှန်ဆုံကတတရအချက်နဲ့ညှိနေတာဖြစ်ပါတယ်ရှန်ဆုံကပြည်တစားနဲ့သွားအိတ်တယ်ဒါလည်းပြောမယ်ဆိုရင်မတရားသောမိထုံကဲနံပါတ်4ချက်တစ်ချက်ကတော့ဘာလဲဆိုရင်လိန်တူချင်းမှားယွင်းခြင်းအမျိုးသားကအမျိုးသားအမျိုးသမီးကအမျိုးသမီးကျွန်တော်အခုဆို21ရာစုမှာအဲ့ဒါတွေရန်ခစ်စားနေရနော်ယောက်ျားချင်းမင်္ဂလာဆောင်တာတွေထိုင်းနိုင်ငံမှာဆိုယောက်ျား3ယောက်မင်္ဂလာဆောင်တာနော်အမျိုးသား3ယောက်ကမင်္ဂလာဆောင်ကြတယ်ကျွန်တော်တို့မြန်မာပြည်မှာလည်းတွေ့ရပါတယ်နော်ယောက်ျားစိတ်ပေါက်နေတဲ့ယောက်ကရှာတစ်ယောက်နဲ့မိန်းမတစ်ယောက်နဲ့မင်္ဂလာဆောင်တယ်ဒါတွေကိုမီဒီယာတွေကလည်းတကယ်ကိုအခြေတဝင့်ဓာတ်ပုံတွေဝေစာနဲ့ဗီဒီယိုဖိုင်တွေနဲ့ဖော်ပြတယ်အဲ့မှာသဘောတူတဲ့လူရှိတယ်စန့်ကျင်တဲ့လူရှိတယ်ကဲလူမှုအတိုင်းဝိုင်းကဘလို့ပဲတတ်မှတ်တမာကျမ်းစာအရာကြည့်မယ်ဆိုရင်အမျိုးသားသည်အမျိုးသားနဲ့ဟာလာ
လိန်ဆက်ဆန်ချင်းအမျိုးသမီးသည်အမျိုးသမီးနဲ့လိန်ဆက်ဆန်ချင်းဟာတမာကျမ်းစာကအပြစ်လို့သတ်မှတ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ယောမဩရစာခန်းကြီး1မှာရှင်ဘောလူကဖော်ပြထားတယ်ကျွန်တော်ဖတ်ပြမယ်နော်26 29မှာယောမ1ထို့သောပြုသောကြောင့်ဖျားသခင်သည်တဲ့သူတို့ကိုရှက်ကြောက်ပွေသောကိလေသာလက်သို့အလိုက်တော်မူ၏အဘယ်သို့နည်းဟုမူကားမိန်းမတို့သည်ပဂတိထုံးစံကိုစွန့်၍ပဂတိနှင့်စန့်ကျင်ဘက်ထုံးစံကိုလိုက်ကြ၏အဲ့ဒါမိန်းမချင်းပေါင်းသင်းဆက်ဆံတာကိုရည်ညွှန်းတာဖြစ်ပါတယ်အပိုင်းငယ်20ခွန်ထို့အတူယောက်ျားတို့သည်မိန်းမနှင့်ဆက်ဆံခြင်းပဂတိထုံးစံကိုစွန့်၍အချင်းချင်းကိလေသာစိတ်လောင်သဖြင့်ပူလောင်သဖြင့်ရှက်ကြောက်ပွေသောအမှုကိုယောက်ျားချင်းပြုလက်မိမိတို့မှားယွင်းခြင်းနှင့်အလျောက်မိမိတို့အပြစ်ဒဏ်ကိုခံရကြ၏ယောမ1:26မှာကမိန်းမချင်းမတရားသောမိထုံပြုတာကိုကျမ်းစာဖော်ပြတယ်ယောမ1:29မှာတော့အမျိုးသားချင်းမတရားသောမိထုံပြုတာကိုကျမ်းစာကဖော်ပြတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်ရှမ်းဆုံဟာမတရားသောမိထုံပြုတယ်ဘာလို့ပြောနိုင်တာလဲပြည်တစားမနဲ့သွားအိတ်တယ်တချို့ကပြောလိမ့်မယ်ဘဒုကိုနစ်နာလို့လေပြည်စားမကပတ်စံလူချင်းလို့ယောက်ျားတကာနဲ့အိတ်တယ်ရှမ်းဆုံကလည်းသူ့ရဲ့ဇာတိပဂတိစိတ်ပြေပြောက်ဖို့အတွက်အခချင်းငွေပေးပြီးတော့မှသွားအိတ်တာပဲဘဒုနစ်နာလို့လေမှန်ပါတယ်ပြည်တစားမလည်းမနစ်နာဘူးရှမ်းဆုံလည်းမနစ်နာဘူးနှစ်ဦးနှစ်ဖက်လူတတ်မှတ်ချက်မှာတော့အဆင်ပြေတယ်မဲ့ကျမ်းစာကတော့အဆင်မပြေဘူးနော်ကျမ်းစာကတော့အဲ့ဒါကိုအပြစ်လို့တတ်မှတ်တာဖြစ်ပါတယ်ကဲတမန်တော်ရှင်ပေါလုကကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး9မှာဘလို့ပြောထားလဲသူပြောတာကျွန်တော်ဖတ်ပြမယ်နော်တစ်ကောအခန်းကြီး9အပိုင်ငယ်10အပိုင်ငယ်9မှာထို့ကြောင့်တဲ့မယားမရှိသောသူတို့နှင့်မုတ်ဆိုးမတို့ကိုငါဆိုသည်ကားထိုသူတို့သည်ငါကဲ့သို့နေလင်ကောင်း၏တဲ့ရှင်ပေါလုကပြောတယ်နော်ကောရိန္သုမြို့မှာရှိတဲ့ဟာလာမုတ်ဆိုးမတွေပဲဖြစ်နော်ဒီမယားမရှိသောသူဆိုတာကျွန်တော်မြင်ပါတယ်မုတ်ဆိုးဖို့လည်းဖြစ်နိုင်တယ်လူပြိုကြီးတွေလည်းဖြစ်နိုင်တယ်သူဘာပြောလဲငါကဲ့သို့နေလင်ကောင်း၏တချို့ကလည်းတမန်တော်ရှင်ပေါလုအိမ်တောင်ကြဘူးတယ်သူဇနီးတဲ့ဆုံးသွားတဲ့အတွက်ကြောင့်သူဒီမုတ်ဆိုးဖို့ဘဝနဲ့ပဲအမှုတော်ထဲမှာပါဝင်တယ်လို့တချို့ကလည်းပြောတယ်တချို့ကလည်းလူပြိုကြီးလို့ပြောတယ်ကျမ်းစာတစ်ချက်မှာတော့ရှင်ပေါလုပြောထားတာရှိတာ哦ခရစ်တော်ရဲ့ညီတွေနဲ့ကေဖဖြစ်တဲ့ပေတရုတော်မှဒေသစာကြီးကြွချီတဲ့အချိန်မှာနှမဖြစ်တဲ့မယားခေါ်တာငါလဲခေါ်လို့မရဘူးလို့ရှင်ပေါလုပြောခြင်းအပြင်ရှင်ပေါလုမှာမိန်းမရှိတယ်ဆိုပြီးတော့ကျမ်းစာပညာရှင်တချို့ကဖော်ပြတာလေးကျွန်တော်တို့တွေ့ရတယ်ဒါတွေခဏထားလိုက်ကျွန်တော်ပြောချင်တာကရှင်ပေါလုဘာပြောလဲမယားမရှိတဲ့အမျိုးသားတွေနဲ့မုတ်ဆိုးမတွေတဲ့ငါလိုနေနိုင်ရင်နေတဲ့ပြောချင်တာငါလိုတကိုရီတကာရမင်းတို့နေနိုင်ရင်နေဆက်ပြောတယ်သူကတိုးတော်လဲကာမဂုဏ်ကိုမချုပ်တီးနိုင်လင်ထိန်ညာဆုံဘက်ချင်းကိုပြုကြစီကိလေသာပူပန်ခြင်းရှိသည်ထက်ထိန်ညာဆုံဘက်ချင်းပြုသောတာ၍ကောင်း၏တဲ့မင်းတို့နေနိုင်ရင်ငါလိုတကိုရီတကာရနေမနေနိုင်ရင်အိမ်အောင်ပြုအိမ်အောင်မပြုတ်ဘဲနဲ့ကိလေသာပူပန်ပြီးတော့မှအခုရှမ်းဆုံလိုမျိုးပေါ့နော်လက်ထက်ထိန်များချင်းရဲ့ခြံစည်းရုပ်အပြင်ဘက်မှာပြည်တစားမနဲ့သွားအိတ်တာမျိုးဒါတမန်ကျမ်းစာကလုံးဝခွင့်မပြုဒါကြောင့်အပြိုကြီးလူပြိုကြီးနေဖို့ရန်ဖယားသခင်ကကိုဘယ်လိုခေါ်မလဲစုကျေးဇူးပေးထားတယ်ဆိုရင်တော့ဒါကတော့နေစေတည်းပေါ့ဒါပေမဲ့ဟာလာကိလေသာပူလောင်ခြင်းရှိတယ်ဆိုရင်တော့အိမ်တောင်ပြုတ်ရမယ့်အရွယ်မှာအိမ်တောင်ပြုတ်ပါလို့တမန်တော်ရှင်ပေါလုကတိုက်တွန်းနေတာဖြစ်ပါတယ်တချို့လူတွေကျွန်တော်မြင်ဘူးတယ်အိမ်တောင်မပြုတ်ဘူးအိမ်တောင်မပြုတ်ဘူးနော်အပြိုကြီးလူပြိုကြီးဘဝနဲ့နေလာလိုက်တာအသက်50တွေ60တွေရောက်လာမှအသေးသေးလေးတွေနဲ့ပြန်ယူတာကို့မြေကြီးအရွယ်လေးတွေနဲ့နော်ကို့သမီးကို့သားအယူအဲ့ဒါကတော့ကျွန်တော်ထင်တယ်လုံးဝမဖြစ်သင့်ဘူးနော်အဲ့ဒါမှအဖေကခါကုံကလေးကစားတုံးတွေဖြစ်ကုန်တယ်နော်မိသားစုလည်းမလားပဘူးဗျမိသားစုရဲ့အနာဂတ်စီမံကိန်းတွေလည်းမဖြစ်နိုင်တော့ဘူးလေနော်အသက်တွေကကြီးဟာလာလင်မယားနှစ်ယောက်ရဲ့အသက်ကသားအဖလောက်กว่าရလာတဲ့ကလေးကကို့မြေကြီးအရွယ်လောက်နော်မိသားစုရဲ့အနာဂတ်စီမံကိန်းတွေကအလကားသွားပြီလေအားကြောင့်အိမ်အောင်ပြုတ်ဖို့အစီအစဉ်ရှိရင်သမီးကညာအခါမလင့်ဆိုသလိုအသက်အရွယ်လေးကောင်းတော့တချို့ဘာပြောလဲယောက်ျားလေးဆိုရင်28နှစ်ထက်မကြီးတာကောင်းတယ်မိန်းကလေးဆိုရင်23လားအလုံးစုံ25ပေါ့အဲ့ထက်ကြီးလာပြီဆိုရင်တော့အဲ့ဒါကမိသားစုစီမံကိန်းကိုတိစောက်တဲ့အခါမှာအနည်းနဲ့အများတော့ပြဿနာတွေရှိတာပေါ့ဗျာနော်ဘာလို့ဆိုရင်ကိုကအသက်40လောက်ကျော်မှကိုကလေးလေးကလသားကလေးလေးရက်သားကလေးလေးဆိုရင်တော့တော်တော်မလွယ်ဘူးဗျ
အကြီးတွေရှိရင်တော့အကြီးတွေကဆက်ထိန်းသိမ်းလို့ရတာပေါ့နော်ကိုယ့်ရဲ့ပေါက်စနာလေးကကိုအသက်ကြီးမှရပြီမဲ့အရင်သားကြီးသမီးကြီးတွေရှိထားရင်တော့ကိုမရှိတော့ရင်လည်းအဲ့အသေးလေးကိုအကိုကြီးအမကြီးတွေကပြန်ကြည့်ရှုမှာပေါ့အခုမှကိုယ့်ရဲ့တူးကတေးသေးလေးကိုကကြည့်လိုက်မယ်ဆိုရင်ကျွန်တော်တပည့်မတယောက်ပြောသလိုပေါ့သူလူမန်းတိတက်လို့ထမင်းစပွဲမှာစားတဲ့အချိန်မှာလေသူ့အဖေရဲ့ပါဇက်ထဲမှာသွားတွေတစ်ချောင်းမှမရှိဘူးတဲ့စဉ်းစားကြည့်နော်သားဖနှစ်ယောက်အသက်ဘယ်လောက်กว่าလဲဆိုတာသူ3နှစ်4နှစ်သမီးအရွယ်ထမင်းစပွဲမှာထိုင်တဲ့အခါမှာအဖေပြုံးတိုင်းအဖေမျက်နှာကိုကြည့်အဖေပါဇက်ထဲမှာသွားတစ်ချောင်းမှမရှိဘူးတဲ့အဖေရမ်းအိုနေပြီကျွန်တော်ထင်တယ်သူ3နှစ်4နှစ်မှာသူ့အဖေက60လောက်ရှိနေပြီစဉ်းစားကြည့်လေအဲ့လောက်ကြီးကြတော့လေအစင်မပြေတော့ဘူးဒါကြောင့်ကျွန်တော်ပြောချင်တာပါလေရှင်ပေါလုလိုနေနိုင်ရင်တကွေတကာရနေမနေနိုင်ဘူးဆိုရင်လေအသက်ကြီးလာမှပတ်ဝန်းကျင်ကကဲ့ရဲ့เสียကောင်းတဲ့ကြော်မကောင်းကြားမကောင်းတဲ့အဖြစ်တွေဖြစ်တာထက်ဆိုင်ရင်အရွယ်ရှိတုံးနုပြိုတုံးလန်းဆန်းတုံးအိမ်တော်မှုတာဝန်တွေကိုထမ်းနိုင်တုံးမှာအိမ်တော်ပြုတာအကောင်းဆုံးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တချို့လောကသားတွေကတော့ဗာပြောလဲအိမ်တော်ပြုရင်တဲ့တယောက်တည်းပဲရတယ်လောကသားနော်အိမ်တော်မပြုတော့အများကြီးရတယ်အဲ့ဒါကလောကသားအတွက်ပဲကောင်းတဲ့စကားဖြစ်ပါတယ်ယုံကြည်သူအတွက်တော့လုံးဝမဖြစ်သင့်ယုံကြည်သူကတော့ဒီလိုစိတ်သက်လုံးဝမဖြစ်သင့်ယုံကြည်သူဟာမိုနိုဂမီတလင်တမယားစနစ်ဖြစ်တယ်ယုံကြည်သူကတလင်တမယားစနစ်ဇနီးမောင်နှံဆိုတာတယောက်သေပြီးမှပဲနော်အသေးထွက်ပဲဟုတ်တယ်လို့ကကျွန်တော်မိသားစုနဲ့စကားပြောရင်းနဲ့စကားလက်ဆောင်ကြတော့ကလေးတွေကကျွန်တော်ကိုမေးပါတယ်ဟာအမိုးမရှိတော့ရအပားဘယ်လိုလုပ်မလဲကျွန်တော်လည်းသူတို့နောက်ပြီးတော့ပြောတာပါတကယ်တော့မဟုတ်ပါဘူးအပားလည်းအိမ်အောင်ပြုတ်သိပြုတ်မှာပဲကျွန်တော်ကလေးတွေကလုံးဝမကြိုက်ဘူးဗျာကျွန်တော်ကလေးတွေကကျွန်တော်အရန်စိတ်ဆိုးကြတယ်နော်ကျွန်တော်သမီးတို့ကျွန်တော်သားတို့ကျွန်တော်ကောင်းကောင်းပြောကြတာဆိုတော့ကျွန်တော်ပြောချင်တာကခရိယန်လက်ထပ်ထိမ်းများခြင်းမှာခွဲလို့ရတာသေခြင်းပဲဗျနော်ဇနီးတဲ့နဲ့ခင်မွန်းတဲ့ကိုကွဲကွာအောင်လုပ်လို့ရတာသေခြင်းပဲသေခြင်းကလွန်ရင်ဘာကမှခွဲလို့မရအောင်ကျွန်တော်မာကုတင်တော့ကလည်းပြောခဲ့ပါတယ်ဒီ question ပြတ်ဆဲခြင်းအကြောင်းကျွန်တော်ပြောတဲ့အခါမှာနော်အိမ်တောင်ပြန်ပြုတ်လို့ရတဲ့အချိန်ဟာအိမ်တောင်ဘက်တစ်ယောက်ယောက်သေတဲ့အချိန်ဟာသူတောင်အိမ်တောင်ပြုတ်တာပဲငါလည်းအိမ်တောင်ပြုတ်မယ်ကွဟိုမဖြစ်နိုင်တဲ့အစုံလောက်တာတော့ပြဿနာမရှိဘူးဒါပေမဲ့ခုနကျွန်တော်ပြောသလိုပေါ့အိမ်တောင်ကွဲပြီးအိမ်တောင်ပြန်ပြုတ်တဲ့သူတွေကကျွန်တော်တို့ဓမ္မဝန်ဆောင်လောကမှာတော့တေချာတဲ့သင်းအုပ်ဆရာလုပ်လို့မရတော့ဘူးတင်းထောက်လူကြီးလုပ်လို့မရတော့ဘူးတာမန်ယုံကြည်သူလောက်တော့ဖြစ်နိုင်တယ်ဗျာတာမန်ယုံကြည်သူလောက်အနေနဲ့အသင်းတော်မှာဆက်ကတ်တာတော့ပြဿနာမရှိဒါပေမဲ့အသင်းတော်မှာအထင်ကရဟာလာဝိညာဉ်ရေးခေါင်းဆောင်နေရာမှာနေမယ်ဆိုရင်တော့နော်အိမ်တောင်ကွဲပြီးမှအိမ်တောင်ပြန်ပြုတ်တဲ့ကိစ္စရက်တွေကဒီကျန်းစာရဲ့တတ်မှတ်ချက်အရာဆိုလို့ရှိရင်တော့တေချာတယ်တင်းထောက်တင်းအုပ်လုပ်လို့မရတဲ့အနေအထားဖြစ်တယ်တာမန်ယုံကြည်သူတော့ကျွန်တော်မဆိုလို့ဘူးနော်တာမန်ယုံကြည်သူကတော့ပြဿနာမရှိဘူးလက်ခံပေးလို့ရတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကရှမ်းဆုံးသည်အပြစ်ပွားများတယ်ဘာပွားများလဲမတရားသောမိထုံပြုတယ်ပြည်တစားမတယောက်နဲ့သွားအိတ်တယ်အဲ့မှာဘာကိစ္စဖြစ်လာလဲရန်သူကကျွန်တော်မြင်တာတော့ရှမ်းစုံကို1600ဆင်တယ်လို့ကျွန်တော်မြင်တယ်ဗျရှမ်းစုံကအမျိုးသမီးတွေကိုစိတ်ဝင်စားတက်မှန်းသိတော့သူတို့သတင်းလွှင့်มาလိမ့်မယ်ဂါဇာမြို့မှာအရန်ချောတဲ့ပြည်တစားမတယောက်ရှိတယ်အဲ့သတင်းကြတော့ရှမ်းစုံလာပါလိမ့်မယ်ရှမ်းစုံလာတဲ့အခါမှာသူတို့ကဘာစဉ်းစားလဲဂါဇာမြို့ထဲကိုရှမ်းစုံရောက်တာနဲ့ဂါဇာမြို့တကားကိုပိတ်မယ်အပြင်ကနေတော့ခတ်မယ်ရှမ်းစုံကိုဖမ်းမယ်တဲ့ရှမ်းစုံဆိုတဲ့မောင်ရင်ကညတကောင်မှာအိယာကနေနိုးလာတယ်နော်ကျွန်တော်တမန်ကျမ်းစာမှာဖတ်ပြမယ်သူဘာလုပ်လဲဟုတ်တယ်တမန်ကျမ်းစာကဘာပြောလဲဆိုရှမ်းစုံသည်တကောင်တိုင်အောင်အိပ်ပြီးမှတကောင်အချိန်၌ထ၍အိယာနိုးလာတယ်ရှမ်းစုံနိုးလာတဲ့အချိန်မှာကျွန်တော်မြင်ပါတယ်ဖိလိတိစစ်သားတွေအားလုံးကအိမ်မောကြနေတယ်သူဘာလုပ်လဲမြို့တကရွက်တို့ကိုတကားတိုင်ကန့်လန့်ကျင်နေတကွယူ၍ပခုံးပေါ်မှာတင်လက်ထမ်းသွား၍ဟေပြုံမြို့ရှိတောင်ပေါ်၌ပစ်ထားလေ၏အဲ့နေရာမှာအဓိပ္ပာယ်ဖွင့်တာလဲတယောက်တော့မတူတချို့တော့ဘလို့အဓိပ္ပာယ်ဖွင့်လဲဟေပြုံတောင်ပေါ်မှာသွားတင်တယ်လို့အဓိပ္ပာယ်ဖွင့်တဲ့ကျမ်းစာပညာရှင်တွေရှိတယ်တချို့ကတော့ဟေပြုံမြို့ဘက်ကိုမျက်နှာလှဲ့တဲ့တောင်ပေါ်မှာတင်တယ်လို့လည်းပြောတယ်ဟေပြုံမြို့ဘက်မှာမျက်နှာလှဲ့တဲ့တောင်ပေါ်မှာတင်တယ်ဆိုရင်တော့ရှမ်းစုံအဲ့တကားကြီးကိုမသွားတာတိတ်မဝေးဘူးဟေပြုံတောင်ပေါ်မှာတင်တယ်ဆိုရင်တော့ကျွန်တော်လေ့လာကြည့်သလောက်ဂါဇမြို့နဲ့ဟေပြုံမြို့ဟာမိုင်40ဝေးတယ်နောက်ရှမ်းစုံသေသွားတဲ့တကားရဲ့အလေးစိမ်ဟာအနည်းဆုံး4တန်ရှိတယ်
4 တန်လောက်လေးတဲ့တန်တကားကြီးကိုရှန်ဆုံကမိုင်40လောက်မသွားတယ်ဆိုတော့မိတ်ဆွေစဉ်းစားကြည့်လေစဉ်းစားကြည့်ဒီလူဘလောက်အားရှိလဲဆိုတာစဉ်းစားကြည့်ကျွန်တော်မြင်တယ်ဒေါသလည်းထွက်မှာပေါ့ဒေါသထွက်လေလေအားရှိလေလေများဖြစ်မလားမသိဒေါနဲ့မောနဲ့ညတကောင်မှာထလာပြီးတကားကိုဖြုတ်ပြီးတော့မလုပ်လဲနီးနားမှာတမိုင်2မိုင်လောက်မှာမပစ်ထားဘူးဒီကျန်းစာရဲ့ဆိုလိုရင်းအရာကျွန်တော်တော့မိုင်40သေသွားတဲ့ဘက်ကိုကျွန်တော်ပို့ပြီးထောက်ခံတယ်ဟေပြုံမြို့အရှိမရှိတဲ့တောင်ပေါ်မှာသေသွားတာမိုင်40လောက်ဝေးတဲ့အကွာအဝေးကို4 တန်လောက်လေးတဲ့တကားကြီးကိုပတ်တာတွေကကန့်လန့်ကျင်တွေကပါပြီးတော့သူဖြုတ်သွားတာကျွန်တော်ပြောချင်တာရှန်ဆုံဖျားကောင်းကြီးပေးထားတဲ့အင်အားရှိတယ်ဒါပေမဲ့ရှန်ဆုံကသူ့ရဲ့အစွမ်းတတ္တိခွန်အားဗလစွမ်းပကားတွေကိုသူ့ရဲ့ဇာတိပဂတိပြဿနာရက်တွေကိုဖြေရှင်းတဲ့နေရာမှာရှန်ဆုံကလွဲမားစွာအသုံးပြုတာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေဘုရားသခင်ကျွန်တော်တို့ပေးထားတဲ့အစွမ်းတတ္တိတွေကိုဖျားဘုံထင်ရှားခြင်းဆိုတဲ့အမှုကိစ္စထဲမှာကျွန်တော်တို့မှန်ကန်စွာထိရောက်စွာအသုံးပြုဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနံပါတ်2ကိုကျွန်တော်သွားရအောင်နံပါတ်2ကိုတော့ကျွန်တော်နံပါတ်1ကရှန်ဆုံရဲ့ပွားများသောအပြစ်အောက်မှာဘေးကောင်းစဉ်နံပါတ်1အသေးကမတရားသောမေထုံပြီးဝဲခြင်းအပိုက်ငယ်1ကနေ3ဘေးကောင်းစဉ်နံပါတ်1ရဲ့အောက်နားမှာရှိတဲ့နံပါတ်2အသေးကဘာလဲဆိုရင်စုံစမ်းနှောက်ယှက်ခြင်းဖြစ်ကစားခြင်းစုံစမ်းနှောက်ယှက်ခြင်းနှင့်ကစားခြင်းအဲ့ဒါကတရားသူကြီးမဆာခန်းကြီး16အပိုက်ငယ်4ကနေ21မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်တရားသူကြီးမဆာခန်းကြီး16အပိုက်ငယ်4ရောက်လာတဲ့အခါမှာကျမ်းစာဆက်ပြောတယ်နောက်တစ်ဖန်စောရဲ့ကြိုက်နိုင်နေသောဒေလီလအမိရှိသောမိန်းမတစ်ယောက်ကိုချစ်ပြန်၏ရှန်ဆုံဆိုတဲ့ပုဂ္ဂိုလ်ဟာမချစ်ရင်မနေနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ကျွန်တော်ထင်တယ်ကျမ်းစာထဲမှာတော့မဖော်ပြမယ်ရှန်ဆုံကျွန်တော်ထင်တယ်ရီးစားအရာများမယ်လို့လည်းကျွန်တော်ထင်တယ်ဗျသူအမျိုးသမီးတွေအများကြီးရှိမှာသူကအရက်ကလည်းထောင်မောင်းသူ့ရဲ့ရုပ်ရည်အစင်းတန်မဖော်ပြမယ်ရုပ်လည်းချောပါလိမ့်မယ်တော်ကီလည်းကောင်းရင်ကောင်းပါလိမ့်မယ်နော်ရှန်ဆုံကကျွန်တော်မြင်ပါတယ်ဒီခေတ်စကားနဲ့ပြောမယ်ဆိုရင်တော့စမ်းပွင့်တယ်ပေါ့ဗျာဟုတ်သူဘာလုပ်လဲကြိုက်လိုက်တဲ့လူတွေကျွန်တော်ကြည့်တဲ့အခါမှာတဘာအမျိုးသားမိန်းမတွေပဲနော်တရားသူကြီးမဆာခန်းကြီး73မှာလဲတိမနတ်မြို့ကဖိလိတိမိန်းမခုနဂါဇာမြို့ကပြည်တစားလဲဖိလိတိမပဲအခုဆောရက်ဂျန်နိုင်ရှိတဲ့ဒေလီလာအမိရှိတဲ့မိန်းမဒါလဲဖိလိတိပဲကျမ်းစာဘာပြောလဲချစ်ပြန်ဤဆိုတဲ့သဘောကအရင်ကလည်းတယောက်ကိုချစ်ခဲ့ဘူးတယ်အခုလည်းထပ်ချစ်တယ်ရှန်ဆုံရဲ့အချစ်ကကျွန်တော်ထင်တယ် break မပါဘူးဗျမိန်းမတယောက်ကိုချစ်လိုက်မိန်းမတယောက်ကိုထပ်ချစ်လိုက်အခုလည်းချစ်ပြန်ဤဖြစ်ချင်တော့ကျွန်တော်မြင်မယ်ကျမ်းစာမှာအတိအကျမဖော်ပြပေမဲ့တချို့ကလည်းအဲ့ဒီ daily လကိုဘယ်လိုပြောလဲဆိုရင်ဘယ်လိုခေါ်မလဲယောက်ျားတွေနဲ့ဘလူးပလဲလုတ်တတ်တဲ့မိန်းမတစ်ယောက်လို့တချို့ကျမ်းစာပညာရှင်တွေလည်းဖော်ပြတယ်ကျွန်တော်မြင်တယ်ဒီမိန်းမကဖိလိတိမင်းကြီး9ပါးနဲ့လည်းကျွန်တော်ထင်တယ်မကင်းကြောင်များဖြစ်မလားမပြောတတ်ဘူးသူတို့လူမှုအတိုင်းဝိုင်းမှာဟာလားတရားဝင်အိမ်အောင်ကြထားခြင်းမရှိဘဲနဲ့ကိုယောက်ျားနဲ့လည်းအဆင်ပြေလိုက်ဒီယောက်ျားနဲ့လည်းအဆင်ပြေလိုက်ကျွန်တော်ဒေလီလာကလည်းခတ်ရှုပ်အမျိုးသမီးတစ်ယောက်ဖြစ်နိုင်တဲ့အနေအထားတွေ့ရတယ်အဲကြောင့်ဒီအမျိုးသမီးနဲ့ရှန်ဆုံနဲ့ဟာလားဘယ်လိုခေါ်မလဲချစ်ကြိုက်တာကိုသိတဲ့အခါမှာဖိလိတိမင်းကြီး9ပါးကဘာလောက်လာလဲဆိုရင်ကျမ်းစာကတော့ဖိလိတိမင်းတို့လို့ပြောတဲ့ကြောင့်အရေးအတွက်မပြောပြမယ်ကျွန်တော်မြင်တယ်ဖိလိတိမင်းကြီးက9ပါးရှိတာမြို့9မြို့ရှိတယ်ဖိလိတိမြို့နိုင်ငံမှာမြို့9မြို့မှာမင်း9ပါးရှိတယ်မင်း9ပါးကအလှည့်ကျစနစ်နဲ့တိုင်းပြည်ကိုအုပ်ချုပ်တာဖြစ်တယ်တယောက်ခေါင်းဆောင်ဖြစ်တဲ့အခါမှာကျန်တဲ့4ယောက်ကနောက်လိုက်အဲ့ဒီခေါင်းဆောင်လုပ်တဲ့တက်တန်းပြည့်လို့ရှိရင်အဲ့တယောက်ကခေါင်းဆောင်ရာထူးကနေဖယ်ပေးပြီးနောက်ထပ်4ယောက်ထဲနောက်တစ်ယောက်ကခေါင်းဆောင်ပြန်ဖြစ်အဲ့လိုနဲ့သူတို့က rotate နဲ့သွားနေတာဖြစ်တယ်ဆိုတော့အဲ့ဖိလိတိမင်းကြီးဒီကဒီလာစီလာပြီးဗာပြောတယ်မင်းကငါတို့ငွေ17ပိတ်သာပေးမယ်မင်းငါတို့ကိုထောက်လန်းပေးရမယ့်အရာကရှန်ဆုံရဲ့ခွန်အားဟာဘယ်မှာရှိလဲဘာလို့အမျိုးသားတွေကမိမိရဲ့လှုပ်ဝက်ချက်ကိုအပြင်လူကိုသာမပြောရင်မပြောမယ်ဗျာမိမိရဲ့လှုပ်ဝက်ချက်ကိုမိမိနဲ့အနီးဆုံးလူမိမိနှစ်သက်လူလားချစ်မြတ်နိုးတဲ့သူတွေကိုဖော်ပြထပ်ရှိတာဒါကြောင့်ကျွန်တော်တို့ကမ္ဘာသမိုင်းမှာကျွန်တော်လေ့လာမယ်ဆိုရင်လေနော်နိုင်ငံတနိုင်ငံက
နိုင်ငံအကြီးအကဲစီကလှုပ်ဝက်ချက်တွေကိုအဲ့နိုင်ငံအကြီးအကဲနဲ့ဟာလာချစ်ကြိုက်တဲ့မင်းသမီးတွေလားမော်ဒယ်တွေလားသူတို့ကနေတဆင့်ဘာလုပ်လဲစကားနှိုက်တာစကားနှိုက်တာအခုလဲကျွန်တော်မြင်ပါတယ်ဒေးလီလာကနေတဆင့်ရှန်ဆုံရဲ့လှုပ်ဝက်ချက်ကိုဖိလိတိမင်းကြီး၅ပါးကထောက်လန်းဖို့အတွက်ဒေးလီလာကိုငွေ17ပိတ်တာပေးတာဖြစ်ပါတယ်အဲ့နဲ့ဒေးလီလာကလည်းရှန်ဆုံကိုမေးပါတယ်ရှင့်ရဲ့ခွန်အားဘယ်မှာရှိလဲရှန်ဆုံကအမှန်တိုင်းမပြောဘူးဗျသူအပိုက်ငယ်ခုနှစ်မှာသူဘာပြောလဲတခါမှမသွေ့ချောက်သောရှော်ကျိုးစိမ့်9စင်းနဲ့ငါ့ကိုချီရင်ငါခွန်အားကုန်လိမ့်မယ်တခါမှမသွေ့ချောက်ဘူးတဲ့ရှော်ကျိုးစိမ့်9စင်းနဲ့ငါ့ကိုချီငါတာမန်လူတယောက်လို့အားမရှိတော့အားနဲ့ဒေးလီလာကရှန်ဆုံပြောတဲ့စကားကိုယုံပြီးတော့ဖိလိတိမင်းကြီးတွေကိုအကြောင်းကြားတယ်ဟာလာအဲ့ခါမှာဘာလုပ်လဲဒေးလီလာကဘာလုပ်လဲဆိုလို့ရှိရင်ရှော်ကျိုးစိမ့်9စင်းကိုယူခဲ့ပြီးရှန်ဆုံကိုချီနှောင်တယ်ရှန်ဆုံအိပ်ပျော်နေလို့မသိတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်တိတိကြီးနဲ့ဟာသူ့ချစ်သူဖြစ်တဲ့အတွက်ကြောင့်သူ့ချစ်သူသူ့ကိုချီတယ်ဆိုတော့သူလည်းအေးအေးဆေးဆေးအချီခံပါလိမ့်မယ်ဟုတ်လားအကိုပြောသလိုအကိုခွန်အားပြောက်လားမပြောက်လားကျွန်မစမ်းသပ်ချင်တယ်စမ်းသပ်ပါရှန်ဆုံကတော့အမှန်တိုင်းမပြောထားလို့သူကတော့အေးအေးဆေးဆေးဖြစ်ပါလိမ့်မယ်ဟိုမိန်းကလေးကရှန်ဆုံကိုကြိုးတွေနဲ့ချီပြီးတော့မှဘာလုပ်လဲအပိုက်ငယ်6မှာယောက်ျားအချို့တို့သည်ထိုမိန်းမ၏အိတ်ခမ်းထဲမှာချောင်းမြောင်းလဲနေသည်ဖြစ်၍မိန်းမကရှန်ဆုံဖိလိတိလူတို့သည်တင့်ကိုတိုက်လာကြသည်ဟုဆိုသောသူသည်မိထိသောပိုက်ဆံချီကဲ့သို့ထိုကျိုးတို့ကိုဖြတ်လေ၏တို့ဖြစ်၍သူ၏ခွန်အားကိုမသိရကြရှန်ဆုံကိုကျိုးတွေနဲ့ချီပြီးရှန်ဆုံအိတ်နေတဲ့အချိန်မှာမိန်းမကဘာပြောလဲရှန်ဆုံမင်းကိုဖမ်းဖို့လာနေပြီပြောတဲ့အခါမှာရှန်ဆုံဘာလုပ်လဲမိထိသောပိုက်ဆံကဲ့သို့လောလောကူကူပဲသူ့ကိုချီထားတဲ့ကျိုးတွေကိုရှန်ဆုံကဖြတ်ပြီးတော့သူ့ကိုဖမ်းဆီးဖို့လာတဲ့ချုံနှောင်ဖို့လာတဲ့ဖိလိတိလူတွေကိုသူရင်ဆိုင်တာပဲဖြစ်ပါပထမအချိန်ရှန်ဆုံသည်စုံစမ်းနှောက်ယှက်ခြင်းနဲ့ကစားမိသွားတာဖြစ်ပါတယ်ဒါကတစ်ဖက်လူကသူ့ကိုကစားနေတာနော်ကစားနေတာ games ကစားသလိုပဲနော်ဒေးလီလာကရှန်ဆုံကိုကစားနေတာပထမကစားပွဲမှာတော့ရှန်ဆုံကအနိုင်ရလိုက်တယ်ဘာလို့လဲသူအမှန်တိုင်းမှမပြောတာသူခွန်အားရှိတဲ့နေရာကိုသူမပြောဘဲနဲ့လိန်ထားတဲ့အရာကိုထိုမျိုးသမီးကယုံပြီးတော့လှုပ်ကြည့်တဲ့အခါမှာသူ့ကိုဖမ်းဖို့လာတဲ့အမျိုးသားတွေကကျွန်တော်ထင်တယ်ထိခိုက်ဒဏ်ရာရမယ်ဒါမှမဟုတ်ရင်အနာတရားဖြစ်မယ်ဒါမှမဟုတ်ရင်အသက်သေဆုံးတာဖြစ်သွားပြီးရှန်ဆုံကတော့အကောင်းပကတိပဲအဲ့နဲ့ဒုတိယအချိန်မှာဘာပြောလဲဒေးလီလာကဘာပြောလဲတင်ဒီငါကိုကြည်စား၍မုတာကိုပြောပြီးရှင်ကျမကိုလိန်တယ်ကျမကိုညာတယ်အမှန်တိုင်းပြောပြပါဒီတခါတော့ရှန်ဆုံဘာပြောလဲမတုံးဘူးသောကျိုးတစ်နဲ့ကြက်ချီနှောင်ရင်ငါခွန်အားကုန်မယ်အဲ့ခါမှာဘာထပ်လုပ်လဲဒေးလီလာဟာရှန်ဆုံကိုကျိုးတစ်နဲ့ချီတယ်အဲ့ခန်းထဲမှာဆောစောတုံးကလိုပဲဖိလိတိအမျိုးသားတွေကပုံရှိုးကွယ်ရှိုးနေရာယူထားတယ်ကျိုးတစ်နဲ့ကြက်ချီပြီးတဲ့အခါမှာရှန်ဆုံဟာလာဖိလိတိလူတွေတင့်ကိုတိုက်လာပြီးပြောတဲ့အခါမှာရှန်ဆုံဘာထပ်လုပ်လဲရှန်ဆုံဒီလက်ယုံ၌ချီသောကျိုးတို့ကိုအချီကဲ့သို့ဖြတ်တယ်လို့ပြောပါတယ်ဟာလေလုယာရှန်ဆုံဖြတ်တယ်ဒီတစ်ခါလဲရန်သူကိုသူပြန်တိုက်ထုတ်တယ်ပထမတစ်ချိန်စုံစမ်းနောက်ဆက်ခြင်းနဲ့ကစားတယ်ရှန်ဆုံအနိုင်ရတယ်ဒုတိယတစ်ချိန်စုံစမ်းနောက်ဆက်ခြင်းနဲ့ကစားတယ်ရှန်ဆုံပဲနိုင်တယ်တတိယတစ်ချိန်အဲ့နဲ့ဒီမိမကဘာပြောလဲဒေးလီလာကလည်းယခုတိုင်အောင်တင်ဒီငါကိုကြည်စား၍မုတာကိုပြောပြီးအဘယ်သို့ချီနှောင်ရမည်ကိုပြောပါဦးရှန်ဆုံအားတောင်းပန်တယ်တဲ့ဘာပြောလဲငါရဲ့သပင်9စုကိုရက်ကန်းသားမှာရက်သွင်းပြီးတစိုးနဲ့ထရံမှာစိုးနဲ့ရိုက်ထားရင်ငါခွန်အားကုန်မယ်အဲ့နဲ့ဘာလုပ်လဲရှန်ဆုံရဲ့သပင်9စုကိုရက်ကန်းသားထဲမှာထည့်ရက်ပြီးတော့ထရံမှာစိုးနဲ့ထိုးထားတယ်မျက်စိထဲမှာမြင်အောင်ကြည့်ပေါ့ရှန်ဆုံသပင်9စုကိုဟာလားရက်ကန်းနဲ့ရက်ပြီးတော့နေရန်ဒီမှာစိုးတွေနဲ့ထိုးထားတယ်ပြီးတော့ဘာပြောလဲရှန်ဆုံဖိလိတိလူတွေမင်းကိုဖမ်းဖို့လာပြီးရှန်ဆုံဘာလုပ်လဲဒေးလီယာဒီသူဤသပင်9စုကိုရက်ကန်းသား၌ရက်သိမ်း၍ထရံ၌စိုးနှင့်ရိုက်ထားပြီးမှရှန်ဆုံဖိလိတိလူတို့သည်တင့်ကိုတိုက်လာကြသည်ဟုဆိုသောရှန်ဆုံသည်နိုး၍ရက်ကန်းလက်လိတ်စုပ်ရက်ကန်းသားပါလက်သွား၏စဉ်းစားနော်သူယုံပစ်လိုက်တာရှန်ဆုံရဲ့သပင်ကိုထရံမှာထိုးထားတဲ့စိုးတွေပါအကုန်လုံးပြုတ်ထွက်လာပြီးတော့ရက်ကန်းသားတွေရက်ကန်းလိတ်တွေပါအကုန်လုံးရှန်ဆုံရဲ့သပင်မှာကျွန်တော်တင်တယ်တိုးလို့တန်းတန်းကြီးဖြစ်ပြီးတော့ရှန်ဆုံကရန်သူလက်ကနေလွတ်မြောက်သွားတာဖြစ်တယ်ရှန်ဆုံစုံစမ်းနှောက်ယှက်ခြင်းနဲ့ကစားလာတာ3ချိန်ရှိသွားပြီအဲ့ကစားပွဲမှာ3ခါလုံးနိုင်တယ်နော်
နောက်ဆုံးအပိုင်းငယ်16ရောက်လာတဲ့အခါမှာထို့သောဒေလိလသည်နေ့တိုင်းပူဇာ၍သူ့အသက်သေလူအောင်နှောက်ယှက်သောကြောင့်3 ချိန် 3 ခါဒီမိန်းမကကစားပွဲမှာရှုံးသွားတယ်ရှန်ဆုံကနိုင်တယ်ဒီမိန်းမဇွဲမလျှော့ဘူးတော့ဘာလို့လဲငွေ17ပိတ်သားလည်းယူထားပြီးဒီကိစ္စကိုမှန်ကန်စွာမဖော်ထုတ်နိုင်ရင်ကျွန်တော်ထင်တယ်သူ့ရဲ့အသက်အန္တရာယ်ရှိနိုင်တယ်ဒီမိန်းမကအဲ့ဒါကြောင့်နောက်ဆုံးဘာလုပ်ရလဲရှန်ဆုံကအမှန်တိုင်းပြောလိုက်ဘာပြောလိုက်လဲငါစပင်ကိုတဲ့တခါမြမရိတ်သေးအမိဝမ်းထဲမှာစာပြီးဖျားသခင်နာစီလူဖြစ်၏ငါစပင်ကိုရိတ်လင်ငါခွန်အားရော၍အခြားသောသူကဲ့သို့ငါဖြစ်လိမ့်မည်ဟုပြောဆို၏ငါစပင်တခါမှမညက်ဘူးသေးဘူးအမေရဲ့ဘိုက်ထဲမှာကလေးကငါဟာစပင်အရှိထားလာတာငါကိုစပင်ရိတ်ရင်တနည်းအားဖြင့်ငါကိုကဒုံတုံးလိုက်ရင်တော့ငါခွန်အားပျောက်လိမ့်မယ်ဒီနေ့မှာကျွန်တော်ပြောချင်တာကမှန်ပါတယ်ရှန်ဆုံဒီနာဇရီလူတယောက်ဖြစ်တဲ့အတွက်ကြောင့်သေတဲ့အထိဖျားကိုစက်ကပ်ရတာဖြစ်တဲ့အတွက်ကြောင့်စပင်ညှက်ခွင့်မရှိဘူးတကယ်တော့ရှန်ဆုံစပင်မှာခွန်အားရှိခြင်းမရှိခြင်းဆိုတာတဲ့ရှန်ဆုံရဲ့နာခံခြင်းပေါ်မှာရှန်ဆုံရဲ့ဖျားစကားကိုနာခံခြင်းပေါ်မှာပဲရှန်ဆုံရဲ့ခွန်အားကရှိနေတာဖြစ်ပါတယ်သူက3ခုနာခံရတာအသေးကောင်မထိရဘူးနော်စပစ်ပင်ကဖြစ်သမျှကိုမစားရဘူးရှန်ဆုံဘာလှုပ်ထားပြီးပြီလဲအသေးကောင်ထိပြီးပြီချင်းသိအသေးကောင်ကိုထိတယ်နော်မြဲမေးရိုးလက်လက်ကိုကင်ချင်းရပြီဒါအသေးကောင်ထိတာပဲပြီးတော့ဘာလှုပ်ထားလဲကျမ်းစာထဲမှာအတိအကျဟာလားဒီစပစ်ရည်နဲ့ပတ်သက်ပြီးတော့မှ तू လှုပ်ဆောင်တာတွေမတွေ့ရပေမဲ့စားတောက်တာကိုမတွေ့ရပေမဲ့ तू ဘာလှုပ်ထားလဲဆိုရင်တရားသူမဆာခန်းကြီး14မှာစပစ်ဥယျာဉ်ကို तू ဖြတ်လျှောက်ထားတယ်နော်အဲ့ဒါကလည်းပြောမယ်ဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်ရှန်ဆုံကချိုးဖောက်ထားတယ်နှစ်ခုထိုးပေါက်နော်စပစ်နဲ့ပတ်သက်တာကို तू ချိုးဖောက်ထားတယ်ဗျာအသေးကောင်နဲ့ပတ်သက်တာချိုးဖောက်ထားတယ်နောက်ဆုံးတစ်ခုပဲကြံတော့တယ်ဥဆန်မရိပ်ရဆိုတဲ့အရာအခုတော့ तू အဲ့ဒါကိုထုတ်ပြောလိုက်ပြီငါ့ကိုကဒုံတုံးလိုက်ရင်စပင်ရိပ်လိုက်ရင်ငါခွန်အားပျောက်လိုက်မယ်အဲ့ဒါနဲ့ကျန်းစာကဘာပြောလဲကျွန်တော်ဖတ်ပြမယ်ထို့သောမိမိစိတ်နှလုံးထဲမှာရှိသမျှအတိုင်းပြောကြောင်းကိုဒေလိလသိလင်ဖိလိတိမင်းတို့ကိုတဖန်ခေါ်၍ယခုတခါလာကြပါသူသည်စိတ်နှလုံးရှိသမျှအတိုင်းပြောပြီးဟုမှားလိုက်သဖြင့်တဲ့နော်နောက်ဘာဆက်ပြောလဲလူတယောက်ကိုခေါ်၍သူ၏စပင်9စုတို့ကိုရိတ်စေပြီးမှသူ့ကိုနှောက်ယှက်စပြု၍ခွန်အားသည်ရှော့ပြောက်၏လို့ပြောပါပြောမယ်ဆိုလူတယောက်ကိုခေါ်ပြီးရှန်ဆုံစပင်9စုကိုရိတ်ပစ်လိုက်တယ်ရှန်ဆုံကိုကရုံးတုံးလိုက်တယ်အဲ့ချိန်မှာဒေလိလကအရင်လိုပဲစရုပ်ထမြောက်အချိန်ပါပြောလေကျွန်တော်ကျမ်းစာဖတ်ပြမယ်ရှန်ဆုံဖိလိတိလူတို့သည်တင့်ကိုတိုက်လာကြသည်ဟုဆိုသောရှန်ဆုံနိုး၍ထာဝရဘုရားစွန့်တော်မူကြောင်းကိုမရိပ်မိသောကြောင့်အရင်ကဲ့သို့ငါထွက်၍အားထုတ်မိဟုအကြံရှိတော်လဲတာမန်လူတယောက်ဖြစ်သွားပြီအရင်တုန်းကတော့ရန်သူလာပြီလို့ပြောရင်ရှန်ဆုံကကျွန်တော်မြင်တယ်အရှိဆုံးကဖိလိတိလူတယောက်ကိုလက်သီးနဲ့ထိုးလိုက်ရင်သူ့အခန်းထဲကိုဝင်လာတဲ့ဖိလိတိလူတွေ10ယောက်လား15ယောက်လားကျွန်တော်ထင်အတန်းလိုက်ကြီးလဲသွားပါလိမ့်မယ်တစ်ချက်ထိုးလိုက်တာနဲ့တစ်ချက်ရိုက်လိုက်တာနဲ့လူတွေအပြုံလိုက်လဲသွားပါအခုတော့မဟုတ်တော့ဘူးရှန်ဆုံတစ်ချက်ထိုးရင်တယောက်လဲဟိုတယောက်ကလည်းရှန်ဆုံကိုပြန်ထိုးရှန်ဆုံကတာမန်လူလိုဖြစ်သွားတာပေါ့ကျွန်တော်ထင်တယ်သူကတယောက်တည်းဟိုကအရေးအတွက်အများကြီးဆိုလို့ရှန်ဆုံခံရတာဒီတစ်ခါတော့တစ်ဖက်ကနေပြောမယ်ဆိုရင်တော့ဖယားသခင်ကရှန်ဆုံကိုစွန့်သွားပြီစုံစမ်းနှောက်ယှက်ခြင်းနဲ့4 ချိန် 4 ခါတိုင်တိုင်ရှန်ဆုံကစားတဲ့အခါမှာ3 ချိန်တော့အနိုင်ရခဲ့ပေမဲ့စတုထမြောက်နဲ့နောက်ဆုံးအချိန်မှာတော့ရှန်ဆုံရှုံးနိမ့်သွားတာဖြစ်ပါတယ်အခါမှာဘာလုပ်လိုက်လဲချစ်ချင်းအစမျက်စိကလို့ပြောတဲ့ဖိလိတိမိန်းမကိုမြင်ပြီးစကြိုက်ခဲ့တဲ့ရှန်ဆုံရဲ့မျက်လုံးနှလုံးဟာမျက်စိသည်နှလုံးသားရဲ့ပဒင်းပေါက်လို့ပြောတဲ့နှလုံးသားကိုပဒင်းပေါက်အနေနဲ့အလုတ်လုတ်ပေးတဲ့မျက်လုံးနှလုံးအဖောက်ခံလိုက်ရတယ်ပြီးတော့သူ့ကိုဘာလုပ်ခိုင်းလဲကျေးဝါဂျိုးနဲ့ချီနှောင်တယ်ကျေးဝါဆိုတာတမန်ကျမ်းစာထဲမှာတရားစီရင်ခြင်းကိုပုံဆောင်တာဖြစ်တယ်ရှန်ဆုံတရားစီရင်ခံလိုက်ရတယ်ပြီးတော့ဘာလုပ်ရလဲထောင်အိမ်မှာတဲ့ကြိတ်ဆုံနဲ့ကြိတ်စေကြတယ်ရန်သူတွေစားတောက်မဲ့စဘာတွေကိုသူကဘာလုပ်ရလဲသူ့ရဲ့ခွန်အားနဲ့သူ့ခွန်အားလို့ပြောတဲ့ခါမှာဖျားပေးတဲ့ခွန်အားတော့မဟုတ်တော့ပါဘူးသူ့ရဲ့တာမန်မိမွေးဖမွေးဗလာတောက်တာကနေရှိနေတဲ့ခွန်အားအကျွင်းကြံတဲ့ရှန်ဆုံဘာလုပ်ပေးရလဲမျက်စိကန်းကန်းကြီးနဲ့ရန်သူတွေအတွက်ကြိတ်ဆုံမှာကြိတ်ပေးရတယ်ဒါတွေအားလုံးကတမုံချင်းဖြစ်သွားတာမဟုတ်ဘူးနော်ဖြည်းဖြည်းချင်းတရားသူမဆာခန်းကြီး14မှာကျွန်တော်ပြောခဲ့ပါတယ်နော်
ရှန်ဆုံကတိမနတ်မြို့ကိုသွားတယ်ရှန်ဆုံရဲ့ခြေထောက်မိမတယောက်ကိုမြင်တယ်ရှန်ဆုံရဲ့မျက်စိအဲ့ဒီမိမကိုဟာလာတောင်းပေးပါလို့မိဘကိုပြောတယ်ရှန်ဆုံရဲ့ပါဇက်မိဘတွေကဟာလာမလုပ်ပါနဲ့ငါသားရဲ့ဟာလာငါတို့ဖိလိတိငါတို့အစ်သေးလာလူမျိုးတွေမှာလည်းမိန်းကလေးတွေရှိတာပဲမိန်းကလေးတွေမရှိတာမှမဟုတ်ဘူးပြောတဲ့အခါမှာရှန်ဆုံနားမထောင်ဘူးရှန်ဆုံရဲ့နေရွက်ပြီးတော့ဒီမိန်းကလေးကိုပဲနှစ်သက်ပါလေလို့ရှန်ဆုံပြန်ပြောတဲ့အတွက်ကြောင့်ရှန်ဆုံရဲ့နှလုံးသားနော်နောက်ပိုင်းအသေးကောင်ထဲကပြားရည်ကိုယူစားတဲ့ရှန်ဆုံရဲ့လက်တဖြည်းဖြည်းနဲ့ရှန်ဆုံရဲ့ကိုအင်္ဂါတွေကဖျားသခင်အလိုတော်ပြင်ပကိုရောက်ပြီးစာတန်မာနနဲ့နတ်ဆိုးဝင်ကြီးဇိုးတွေကိုပေးအပ်တဲ့ကဲ့သို့ဖြစ်သွားတယ်ခြေထောက်မျက်စိပါးစပ်နားနှလုံးသားနောက်ဆုံးလက်နောက်ဆုံးတော့အခန်းကြီး16အပိုက်ငယ်21ရောက်တဲ့ခါမှာရှန်ဆုံရဲ့တကိုယ်လုံးကိုရန်သူကထိန်းချုပ်ခွင့်ရသွားတာဖြစ်ပါတယ်ဒါကြောင့်ယောမဩရစာခန်းကြီး6တမန်ကျမ်းစာကပြောလဲကျွန်တော်တစ်ချက်လောက်ကြည့်စေတယ်နော်ယောမဩရစာခန်းကြီး6မှာတမန်တော်ရှင်ပေါလုကပြောလဲသင်တို့ရဲ့ကိုယ်အင်္ဂါတွေကိုတဲ့နော်ဒုစရိုက်လက်နဲ့ဖြစ်စေပြီးအပြစ်တရားကိုမဆက်နဲ့တဲ့သင်တို့ရဲ့ကိုယ်အင်္ဂါတွေကိုသူ့စိတ်လက်နဲ့ဖြစ်စေပြီးဖယားသခင်ကိုဆက်ပါလို့ပြောပါတယ်ကျွန်တော်ရဲ့ကိုယ်အင်္ဂါဆိုတာပါလဲကျွန်တော်ရဲ့မျက်စိနှရွက်ပါးစပ်ဒါတွေပေါ့ခန္ဓာကိုယ်မှာဖယားသခင်ပေးထားတဲ့အင်္ဂါအစိတ်ပါဒါတွေကိုတဲ့ဒုစရိုက်လက်နဲ့အနေနဲ့အပြစ်တရားကိုမဆက်ရဘူးတဲ့သူ့စိတ်လက်နဲ့အနေနဲ့ဖယားသခင်ကိုဆက်တာပဲရှန်ဆုံကသူ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုဒုစရိုက်လက်နဲ့အနေနဲ့အပြစ်တရားကိုဆက်တာမိတဲ့အတွက်ကြောင့်ရှန်ဆုံသည်နောက်ဆုံးအဆိုးရွားဆုံးအခြေအနေအထိသူကြဆင်းသွားတာဖြစ်ပါတယ်ရှန်ဆုံအပြစ်ပွားများတယ်ကျွန်တော်ပြောခဲ့တယ်မတရားသောမိထုံပြုတယ်ရှန်ဆုံအပြစ်ပွားများတယ်စုံစမ်းနှောက်ယှက်ခြင်းနဲ့ရှန်ဆုံဘာလုပ်လဲကစားတယ်နောက်ဆုံးရှန်ဆုံဘာဖြစ်သွားလဲ game over ဖြစ်သွားတယ်လို့ပြောလို့ရတယ်ဒီကစားပွဲမှာရှန်ဆုံရှုံးသွားတယ်ရန်သူကရှန်ဆုံကိုပြောမယ်ဆိုရင်အနိုင်ရသွားတယ်ရှန်ဆုံပေါ်မှာပြုတ်ချင်တိုင်းပြုတ်လို့ရသွားတယ်နော်ဒါဆိုရင်ကျွန်တော်ဆက်ကြည့်အောင်ကျွန်တော်ရဲ့နံပါတ်2ခေါင်းစဉ်အကြီးကိုသွားရအောင်နံပါတ်1ခေါင်းစဉ်ရဲ့အဆုံးသတ်မှာတော့ရှန်ဆုံသပင်ရိတ်ခံလိုက်ရပြီခြေဝါကျိုးနဲ့ချီနှောင်ခံရတယ်မျက်စိအဖောက်ခံရတယ်ပြီးတော့ထောင်းအိမ်မှာနေရပြီးတော့မှကျိတ်ဆုံကြောက်မှာကျိတ်ပေးနေရတဲ့အနေအထားကိုကျွန်တော်တို့တရားသူကြီးမဆာခန်းကြီး16အပိုက်ငယ်21မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျမ်းစာဒီလောက်နဲ့အဆုံးမတတ်ဘူးဗျဝမ်းတန်စရာကောင်းတဲ့အဖြစ်အပျက်ကရှန်ဆုံရဲ့အသက်တာမှာဆက်လက်ပြီးတော့မှဖြစ်ပျက်နေတာဖြစ်ပါတယ်အပိုက်ငယ်22မှာရှန်ဆုံသပင်ရိတ်သောနောက်တဖန်ပေါက်ပြန်သောအခါဟာလေလုယာသပင်တော့အရိတ်ခံလိုက်ရတယ်ဒါပေမဲ့ရှန်ဆုံခေါင်းမှာရှိတဲ့သပင်လေးတွေကပြန်ထွက်လာတယ်ဗျရှန်ဆုံသပင်ရိတ်သောနောက်တဖန်ပေါက်ပြန်သောအခါချစ်တော်မိတ်ဆွေသပင်ဆိုတာ living organism ဖြစ်တယ်အသက်ရှင်တဲ့အင်္ဂါအဖွဲ့အစည်းဖြစ်တယ်ဒါသပင်ဆိုတဲ့အမျိုးဟာဘလောက်ရိပ်ပြန်ပေါက်တယ်ရှန်ဆုံသပင်အရိတ်ခံရပြီမဲ့ရှန်ဆုံသပင်ပြန်ပေါက်တယ်လို့ယုံကြည်သူတယောက်ဒီလဲပြောင်းလဲတဲ့နေ့ကနေစပြီးတော့မှစက္ကပ်အနံချင်းဆိုတဲ့လမ်းကြောင်းပေါ်မှာဖခင်သခင်ကမိတ်ဆွေနဲ့ကျွန်တော်ကိုတင်ထားတဲ့အတွက်ကြောင့်ယုံကြည်သူတယောက်အပြစ်ဒုစရိုက်မှာဘလောက်ပဲလဲဘလောက်ပဲပြိုဘလောက်ပဲကြဆင်းယုံကြည်သူတယောက်ဘလောက်ပဲ best life ဖြစ်ယုံကြည်သူတယောက်အမှုတော်မြတ်ထဲမှာပြန်လဲစက္ကပ်ဖို့ရန်အတွက်ရှန်ဆုံသပင်ပြန်ပေါက်တယ်လို့ယုံကြည်သူများ၌လည်းပြန်လဲအသစ်တဖန်စက္ကပ်အနံချင်းဆိုတဲ့အသစ်သောအခွင့်အရေးတွေကိုဖခင်သခင်ကအမြဲတမ်းပေးထားတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဖခင်ရှင်နာမသားရဲ့ဘုန်းကြီးပါစေကျွန်တော်တို့ကိုးကွယ်တဲ့ဖခင်သခင်ဟာဒုတိယအခွင့်အရေးများကိုနေ့စဉ်ဖန်တီးပေးတဲ့ဖခင်ရှင်ဖြစ်ပါတယ်ဟာလေလုယကျွန်တော်ကိုးကွယ်တဲ့ဖခင်ကဒုတိယအခွင့်အရေးများကိုပေးသောဖခင်နောက်ထပ်အခြားသောအခွင့်အရေးများကိုသူ့သားသမီးတွေကိုပြင်ဆင်ပေးတဲ့ဖခင်ရှင်ဖြစ်တယ်နေ့ရက်တိုင်းဂရုဏာတစ်ကိုခံစားခြင်းနဲ့အတူယုံကြည်သူတယောက်ဟာမနေ့တုန်းကဘလောက်ပဲအပြစ်ထဲမှာလဲပြိုဒီနေ့မှာဖခင်သခင်ရဲ့ကျေးဇူးတော်ပွားများခြင်းကြောင့်ကျေးဇူးတော်ကြွယ်ဝခြင်းကြောင့်ကျွန်တော်တို့ဟာပြန်လဲစက္ကပ်အနံခွင့်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်နံပါတ်1ခေါင်းစဉ်ကြီးမှာဖခင်သခင်ဤကြွယ်ဝသောကျေးဇူးတော်တ
ဘုရားသမစာခန်းကြီး16အပိုင်ငယ်22ကနေ31အဲ့ဒီအောက်မှာမှနံပါတ်1အသေးကျေးဇူးတော်ကရှမ်းဆောင်တာမကကျွန်တော်တို့ကိုလည်းနောင်တလန်းတို့ပြန်လဲသွေးဆောင်တာပဲဖြစ်ပါတယ်ယောမဩရစာခန်းကြီး2အပိုင်ငယ်4နဲ့5ကိုကျွန်တော်ဖတ်ပြချင်ပါတယ်ဖျားသခင်၏ကျေးဇူးတော်သည်တင့်ကိုနောင်တလန်းတို့သွေးဆောင်သည်ကိုမတိမမှတ်ပဲကျွယ်ဝသောကျေးဇူးတော်ကျွယ်ဝသောကျေးဇူးပြုတော်မူခြင်းသီးခံတော်မူခြင်းစိတ်ရှည်တော်မူခြင်းတို့ကိုမထီမဲ့မြင်ပြုသလောထို့သောပြုလျင်စိတ်ခိုင်မာ၍နောင်တမရသည်နှင့်အညီဒေါသနေသည်ဟုသောဖျားသခင်၏တရားတော်ထင်ရှားသောနေ့၌ကိုခံစရာဖို့အမျက်ဒေါသကိုစီးပူးသလောဒီမှာရှင်ဘောလုကပြောထားလဲဖျားကတဲ့ယုံကြည်သူတယောက်ချင်းစီကိုဘာလို့လဲနောင်တလန်းကိုသွေးဆောင်တယ်တဲ့အဲ့လိုသွေးဆောင်တဲ့အခါမှာဖျားသခင်ဘက်ကဘာတွေလုပ်ထားလဲကြွယ်ဝသောယေရှုပြုခြင်းတီးခံတော်မူခြင်းစိတ်ရှည်ခြင်းတွေဘုရားသခင်ဘက်ကယဉ်ဤမြုပ်နှံထားတယ်ဒါကြောင့်ကျွန်တော်ပြောမယ်ရှမ်းစုံအပြစ်ဘလောက်များများရှမ်းစုံရဲ့အပြစ်ထက်ရှမ်းစုံပေါ်မှာထားရှိတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကသာ၍ကြွယ်ဝနေတာပဲဖြစ်ပါတယ်ဟာလေလုယာမိတ်ဆွေနဲ့ကျွန်တော်အပြစ်ဘလောက်များများအပြစ်ထဲမှာဘလောက်ပဲကျွန်တော်တို့ပြိုလဲကျွန်တော်တို့ကျူးလွန်ခဲ့တဲ့ကျွန်တော်တို့လွန်ကျူးခဲ့တဲ့ကျွန်တော်တို့မှားယွင်းခဲ့တဲ့ကျွန်တော်တို့ရဲ့ကိုစီအပြစ်တွေထက်ဖခင်ရဲ့ကျေးဇူးတော်ဟာတာ၍ကြွယ်ဝတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဖခင်သခင်ရဲ့ကျေးဇူးတော်ဟာမိတ်ဆွေရဲ့အပြစ်တွေထက်ပိုကြီးနေတဲ့အတွက်ကြောင့်အပြစ်ရဲ့ဆွမ်းပကားထက်ကျေးဇူးတော်ရဲ့တက်ဆွမ်းနိုင်မှုကတာလွန်တဲ့အတွက်ကြောင့်မိတ်ဆွေဒီအပြစ်ထဲမှာဘလောက်လဲဘလောက်ပြိုပြန်လဲမတ်တရက်ပြီးတော့အမှုတော်မြတ်ထဲမှာရှမ်းစုံသပင်ပြန်ပေါက်တယ်လို့မိတ်ဆွေလည်းပြန်လဲဆက်ကပ်ဖို့ဖခင်သခင်ကအခွင့်အရေးဒီဟုသောဒုတိယအခွင့်အရေးသစ်များကိုမိတ်ဆွေနဲ့ကျွန်တော်တို့ပြင်ဆင်ထားတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ကဲကြည့်အောင်39ခုမြောက်သောစာလံအပိုင်ငယ်23 24ကျွန်တော်အကျယ်တဝင်းတော့မပြောတော့ဘူးအဲ့မှာပါလဲထိုသူသည်လဲတော်လဲဆုံးရသူမရောက်ယုံကြည်သူဟာအခုကျွန်တော်လေ့လာနေတဲ့အရာဆိုရှမ်းစုံဟာဘလောက်ပဲလဲဆုံးရသူမရောက်ဘူးဘာလို့ပြောလို့ရလဲစက္ကအနံချင်းကိုကိုစားပြုတဲ့သူ့စပင်တွေကတုံးချိတ်ခံရတဲ့ခေါင်းမှာပြန်ပေါက်လာတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာယုံကြည်သူရဲ့စက္ကအနံချင်းကိုစာဒန်မာနကမျိုးတုံးသွားအောင်လုပ်လို့မရပါဖခင်သခင်သည်ယုံကြည်သူကိုဂရုဏာအသစ်နဲ့အတူအခွင့်အရေးအသစ်များကိုနေ့စဉ်ပေးသနာနေသောကြောင့်မနေ့တုန်းကလဲထားတဲ့ယုံကြည်သူကဒီနေ့မှာပြန်လဲမတ်တရက်ပြီးပြန်လဲထပြီးတော့ဆုံးရသူမရောက်ဆိုတဲ့အနေအထားနဲ့အမှုတော်ထဲမှာပြန်လဲပါဝင်လို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်တုတ်တန်24-16မှာလဲကျမ်းစာကပြောလဲဖြောင့်မတ်တော်သူသည်9ကြိမ်လဲတော်လဲထအောင်မယ်လို့ပြောပါတယ်ဟာလေလုယာအဲ့လိုပြောလို့10ကြိမ်လဲရင်မထနိုင်ဘူးပြောတာမဟုတ်နော်အဲ့နေရာမှာ9ဆိုတာ perfection ပြည့်စုံလဲအောင်တော့ပြန်ထနိုင်တဲ့စွမ်းပကားရှိနေသေးပဲဆိုတော့ကျွန်တော်ဖော်ပြပေးချင်တာဖြစ်တယ်။နောက်မိခါခွန်ရှစ်မှာ Prophet မိခါကဘာပြောလဲငါသည်လဲတော်လဲထအောင်မယ်။ Hallelujah ။စာလံကတော့ဘာပြောလဲထိုသူသည်လဲတော်လဲဆုံးရသူမရောက်ရ။တုတ်တန်ကတော့ဘာပြောလဲဖြောင့်မတ်တော်သူ9ကြိမ်လဲတော်လဲထအောင်မယ်။ဒါကတော့ကျမ်းစာကသတ်မှတ်ထားတဲ့သတ်မှတ်ချက်။ဒါပေမဲ့ကျွန်တော်တို့ဘက်ကဘယ်လိုခံယူချက်ရှိရမလဲ။ကျမ်းစာကတော့ထခွင့်ပေးထားတယ်နော်လို့ကျွန်တော်တို့ကိုပြောသလိုကျွန်တော်တို့ကလည်း Prophet မိခါပြောသလိုဘာပြောရမလဲ။ငါသည်လဲတော်လဲထအောင်မယ်ဆိုတဲ့အာတိတကျွန်တော်တယောက်ချင်းစီမှာရှိဖို့လိုပါတယ်ဘယ်လိုထမလဲယေရမိတန်စကားအခန်းကြီး3ပိုင်ငယ်40မှာ Prophet ယေရမိကပြောလဲငါတို့သည်ကျွန်တော်တယောက်ချင်းစီကိုလိုက်သောလမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်အံ့လို့ပြောပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေဒါကြောင့်စုံစမ်းနှောက်ယှက်ခြင်းနဲ့ကစားမိတဲ့အတွက်ကြောင့်စုံစမ်းနှောက်ယှက်ခြင်းမှာအသက်တာပြိုလဲသွားခဲ့မယ်ဆိုရင်မိမိကိုမိမိဖခင်ရဲ့မျက်မှောက်တော်ထဲမှာနောင်တနှလုံးသားနဲ့ကျိုးပဲ့ကြေမွားတဲ့ကြေကွဲတဲ့အသက်တာနဲ့တိုးဝင်ချိကပ်ပြီးကိုယ့်ရဲ့မှားယွင်းမှုတွေကိုပြန်လဲစမ်းစစ်မယ်ပြန်လဲစနင်းနာမယ်ပြန်လဲစစ်ဆေးပြီးတော့မှမိမိအမားတွေကိုတမန်ကျမ်းစာကဖော်ပြတဲ့အတိုင်းသိပြီးပြီဆိုရင်တော့ကျွန်တော်တို့အမားတိုင်းကိုခွင့်လွှတ်ပြီးကျွန်တော်တို့အမားတွေကိုပြင်ပေးနိုင်တဲ့
အမားကနေအမှန်ကိုပြန်လဲရောက်ရှိအောင်ကျွန်တော်တို့ကိုချီးမြှောက်နိုင်တဲ့ခေါ်ဆောင်နိုင်တဲ့ဖယားသခင်ရဲ့ဟာလာမျက်မှောက်တော်ကိုကျွန်တော်တို့ဒီကျိုးပဲ့ကြည်မွားတဲ့နှလုံးသားနဲ့အပီးပြန်လာဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်မြင်ပါတယ်ရှမ်းစုံမနဲ့အိယာထခေါင်းလေးကိုပုတ်ကြည့်စပင်လေးတွေကငုတ်စီလေးတွေထွက်လာပြီးနောက်တစ်ရက်နောက်တစ်ပတ်နောက်တစ်လစပင်ကတဖြည်းဖြည်းရှည်လာပြီးရှမ်းစုံစပင်ရှည်လာလေးအတိတ်ကာလဖယားကိုစက္ကန့်အနှံချင်းတုန်းကသူ့တက်တာကနေတဆင်ဘုရားသခင်ပြုခဲ့တဲ့အမှုတွေကိုသူပြန်လဲတန်းတပါလိမ့်မယ်ပြန်လဲလွမ်းဆွတ်ပါလိမ့်မယ်ဆိုလိုချင်တာကရှမ်းစုံစပင်ရှေလာလီသူ့ပေါ်မှာထားတဲ့ဘုရားသခင်ရဲ့မူလဘူတရေရွယ်ချက်တွေကိုပြန်လဲသဘောပေါက်လာပြီးတော့ကျွန်တော်မြင်ပါတယ်ရှမ်းစုံဒီဘုရားသခင်ရဲ့မျက်မှောက်တော်ကိုဂငယ်ကွေ့ဖို့အတွက်အခြေအနေတွေကတရက်ပြီးတရက်ရှမ်းစုံရဲ့အသက်တာထဲမှာပြင်ဆင်ပေးနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျေးဇူးတော်ကရှမ်းစုံကိုနောင်တလန်းသို့သွေးဆောင်တယ်အဲ့ဒီအတွက်ကြောင့်နံပါတ်1ခေါင်းစဉ်အကြီးအောက်မှာရှိတဲ့နံပါတ်1ခေါင်းစဉ်အသေးကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ကျေးဇူးတော်ကနောက်တစ်ဖန်စက္ကပ်ခွင့်ရှမ်းစုံကိုပေးတာပဲဖြစ်ပါတယ်ဟာလေလုယာအဲ့နောက်တစ်ဖန်စက္ကပ်ခွင့်လို့ပြောတဲ့အခါမှာတစ်ချိန်ပဲလို့ကျွန်တော်ဆိုလိုတာမဟုတ်ဘူးနော်မသေးမချင်းကျွန်တော်တို့21ရာစုခရစ်ယာန်တွေအတွက်ဆိုရင်တော့ချီဆောင်ခြင်းနေ့ရဲ့အထိအမှုတော်ထဲမှာနောက်တစ်ဖန်စက္ကပ်ခွင့်ကျွန်တော်တို့ရနေတာဖြစ်ပါတယ်ဒါကြောင့်ဒုတိယအခွင့်အရေးဆိုတာကတစ်ချိန်တစ်ခါကိုပြောတာမဟုတ်ဘဲနဲ့အသက်ရှင်နေတဲ့၍ပြန်လဲစက္ကပ်အနံခွင့်ကိုကျွန်တော်ဒုတိယအခွင့်အရေးလို့တင်စားပြီးပြောချင်တာဖြစ်ပါတယ်ဒုတိယအခွင့်အရေးဆိုတာအများကိန်းဖြစ်ပါတယ်တစ်ချိန်ကိုပြောတာမဟုတ်ဘူးနော်နောက်တစ်ချိန်ကိုပဲပြောတာမဟုတ်ဘူးနောက်ထပ်ချိန်ဖန်များစွာဒီနေ့မှာမိတ်ဆွေပြိုလဲမနှက်ဖြန်မှာဒုတိယအခွင့်အရေးရှိတယ်မနှက်ဖြန်မှာမိတ်ဆွေပြိုလဲတပတ်ခါမှာဒုတိယအခွင့်အရေးရှိတယ်တပတ်ခါမှာမိတ်ဆွေတပတ်ခါမှာမိတ်ဆွေပြိုလဲဖိနှွဲခါမှာမိတ်ဆွေတွေဒုတိယအခွင့်အရေးကထပ်ရှိတယ်ဖယားသခင်ပြင်ဆင်ပေးတဲ့ဒုတိယအခွင့်အရေးဆိုတာဘယ်တော့မှမကုံသွားနိုင်ဘူးဗျမနှက်ဖြန်နေမရက်တန့်တယ်လို့ဖယားပေးတဲ့ဒုတိယအခွင့်အရေးကလည်းကုံသွားတယ်ဆိုတာမရှိဘူးကဲရှမ်းစုံသပင်ပြန်ပေါက်လာပြီသူဘာတွေဆက်လုပ်လဲကျွန်တော်ကြည့်ရတရားသူကြီးမဆာခန်းကြီး16အဲ့ဒီချိန်မှာဖိလိပ္ပိမင်းကြီးတွေကဘာလုပ်လဲဆိုရှမ်းစုံကိုကျိတ်စုံကြောက်မှာကျိတ်ခိုင်းခြင်းအဖြစ်မျက်စိကန်းနေတဲ့ကြေးဝါကျိုးနဲ့ချီနှောင်ခံနေရတဲ့ရှမ်းစုံခဲရင်ဟာလာအလုတ်လုံနေတာကိုသူတို့ကပျော်ပွဲရွှင်ပွဲကြီးတစ်ဖွဲဖျော်ဖြေရေးအစီအစဉ်တစ်ခုလို့ရှမ်းစုံကိုယုံသွင်းပြီးတော့မှဖိလိပ္ပိမင်းကြီးတွေဟာလာလူထုပိတ်သက်ပေါင်း3000လောက်ကကျွန်တော်ထင်ဘေးနားမှာသူတို့ဟာတာတွေပြောမဲ့ဗျာရှမ်းစုံကိုလှောင်မယ်ပြောင်မယ်ပြီးတော့သူတို့ကကြည်ပြီးတော့အရသာခံနေတာငါတို့ရဲ့လေခွက်တွေကိုမြေခွေးတွေကိုအမိချီပြီးမီးရှုထည့်ပြီးတော့ရှို့ခဲ့တဲ့လူမြဲမီယိုလက်လက်နဲ့ငါတို့လူမျိုး1000လောက်ကိုတတ်ခဲ့တဲ့သူဟာလာနောက်ပြီးတော့မှငါတို့ဂါဇမြို့တကားကြီးကိုဟေပြုံတောင်ပေါ်အထိတည်သွားတဲ့ပုပ်ကိုနော်သူတို့ကရှမ်းစုံကိုကြည်ပြီးတော့မှဟားတိုက်နေပါလိမ့်မယ်နော်အဲ့ဒီချိန်မှာကျမ်းစာမှာကျွန်တော်ဗာတွေ့ရလဲဆိုရင်ရှမ်းစုံကိုထောင်အိမ်မှခေါ်ခဲ့ပြီးသူဒီကစားရ၏နောက်သူဒီဇရက်တိုင်ကြားမှာသူ့ကိုဇရက်တိုင်ကြားမှာထားတယ်တဲ့အဲ့ဇရက်တိုင်တွေကိုရှမ်းစုံကင်ကြည့်တဲ့အခါမှာကျွန်တော်မြင်ပါတယ်ရှမ်းစုံမှာအတွေးခေါ်တစ်ခုဝင်လာတယ်အဲ့ဒါဘာလဲဆိုရင်ဒီတိုင်ကြီးတွေဟာဒီဇရက်တစ်ခုလုံးကိုထောက်မှထားတဲ့တိုင်ကြီးတွေဒီတိုင်ကြီးတွေကိုသာငါတွန်းချနိုင်မယ်ဆိုရင်ငါ့ကိုလှောင်ပြောင်နေတဲ့ဖိလိပ္ပိလူတွေအားလုံးငါနဲ့အတူတူသေပွဲဝင်ရမှာပဲအဲကြောင့်ရှမ်းစုံဘာလုပ်လဲသူ့ဘေးနားမှာရှိတဲ့ဒီတမန်ကျမ်းစာကတော့ကျွန်တော်ဒီမှာဖော်ပြမယ်နော်တရားသူကြီးမဆာခန်းကြီး16မှာဇရက်ခေါင်တိုင်နှစ်တိုင်တို့ကိုလက်ရဘက်လက်ဝဲနှစ်နှစ်ကန်၍မိနေလက်အကျွန်ုပ်သည်ဖိလိပ္ပိလူတို့နှင့်အတူသေပါရစေဟုဆိုလက်အားထုတ်၍ကိုညှတ်ချသဖြင့်ကျွန်တော်မြင်ပါတယ်ဇရက်တိုင်နှစ်တိုင်ကလည်းရှမ်းစုံရဲ့ဘယ်လက်ညာလဲစန့်လိုက်ရင်မှီလို့ရတဲ့အကွာအဝေးဖြစ်လိမ့်မယ်အားကြောင့်သူ့ကိုခေါ်ဆောင်လာတဲ့လက်ဆွဲလာတဲ့လူလေးကိုဘာပြောလဲဘယ်နားမှာဇရက်တိုင်ရှိလဲဒီတိုင်တွေကိုလက်နဲ့ထိပြရစီဒီတိုင်တွေရှိတဲ့နေရာကိုငါလက်ကိုထိပေးပါသူတောင်းဆိုပါလိမ့်မယ်လူငယ်လေးကလည်းကျွန်တော်နည်းနည်းဘာမှမသိတော့
ရှန်ဆုံရဲ့ဘယ်လက်ညာလက်ကိုဇေယျတိုင်နဲ့တိုင်နဲ့ထိပြီးတော့ရှန်ဆုံကဖယားသခင်စီမှာဆုတောင်းတယ်ဘာဆုတောင်းလဲကျွန်တော်ကိုတစ်ချိန်ပဲခွန်အားပေးပါတဲ့နော်သူပြောတယ်ကျွန်တော်စမ်းစာပြန်ဖတ်ပြမယ်အပိုင်ငယ်28မှာရှန်ဆုံကလည်းအိုအကျွန်ုပ်အိုအရှင်သာရဖယားအကျွန်ုပ်ကိုအောက်မေ့တော်မူပါအကျွန်ုပ်မျက်စိနှစ်ဖက်ကိုဖောက်သောဖိလိတိလူတို့နှင့်တပြိုင်နက်အပြစ်ဒဏ်ပေးနိုင်မည်အကြောင်းယခုတစ်ချိန်ညသာခွန်အားကိုပြန်ပေးတော်မူပါဟုသာရဖယားအားဆုတောင်းပြီးမှပြီးခဲ့တဲ့အပတ်အခန်းကြီး15မှာတုန်းကရေငတ်တဲ့အခါမှာဆုတောင်းတယ်အဲ့ခါမှာသူဖယားသခင်ကိုခေါင်းစဉ်တက်တယ်ဆိုတာထက်ဖိလိတိလူတွေကိုတတ်ပေးခဲ့တဲ့ကျွန်တော်ဟာဒီလိုရေငတ်ပြီးသေရမလားဆိုပြီးတော့သူ့ကိုယ်သူအမှတ်ယူပြီးတော့ဒါတွေလောက်ထားတဲ့အတွက်ကြောင့်ဒါတော့ရသင့်ပါတယ်ဆိုတဲ့ပုံစံမျိုးနဲ့ရှန်ဆုံကဖယားသခင်စီမှာဆုတောင်းတာပြောချင်တာသူ့ကိုယ်သူပဲဗဟိုပြုပြီးရှန်ဆုံကဖယားကိုဆုတောင်းခဲ့တာဖြစ်တယ်။တရားသူကြီးမဆာခန်းကြီး15မှာအခုတော့မဟုတ်တော့ဘူး။သာရဖယားကိုအောက်မေ့တယ်လို့ပြောတဲ့ကြောင့်ရှန်ဆုံဟာကျွန်တော်ထင်တယ်သူ့မှာမန်နေမရှိတော့ဘူး။နော်သူ့စွမ်းအားပေါ်မှာသူအားကိုးချင်တယ်ဆိုတာထက်သူ့စွမ်းအားရဲ့ပဂတိအရင်မြစ်ဖြစ်တဲ့ဖယားသခင်စီမှာသူ့ရဲ့အာယုံဆုဆိုင်မှုတွေအားလုံးကရောက်သွားပြီဗျာအဲကြောင့်သူဖယားကိုအောက်မေ့ပါပြောလေကျွန်တော်ခွန်အားပေးပါသူပြောတာမှားတာပါလဲဆိုတစ်ချိန်သာအဲ့ဒါဖတ်တိုင်းမှာကျွန်တော်အားမလို့အားမရဖြစ်မိတယ်နော်သူဒီမှာဗာသုံးထားဆိုရင်ယခုတစ်ချိန်ညသာခွန်အားကိုပြန်ပေးတော်မူပါဒါလုံးဝမှားတဲ့ဆုတောင်းချက်ဖြစ်တယ်တကယ်တော့ရှန်ဆုံဖယားသခင်စီမှာကျွန်တော်မသေးမချင်းဟလာကျွန်တော်အစီခံတဲ့ခွင့်ပေးပါဆိုရင်ကျွန်တော်ထင်တယ်ရှန်ဆုံဒီမျက်စိကွယ်နေသည့်တိုင်အောင်မျက်စိကွယ်နေတဲ့အနေထားနဲ့ဒီပင်လေရှန်ဆုံကိုဖယားကကောင်းချီးပေးပြီးချိန်ဖန်များစွာအသုံးပြုလို့ရမှာဖြစ်ပါတယ်ဒါပေမဲ့ရှန်ဆုံကတော့တစ်ချိန်ပဲတောင်းတယ်ဗျယခုတစ်ချိန်သာဒီကျွန်တော်ပြောမယ်နော်ကျွန်တော်တို့ကိုဖယားသခင်ပြန်ပေးတဲ့ဒုတိယအခွင့်အရေးဆိုတာတစ်ခါသုံးအခွင့်အရေးမဟုတ်ဘူးခရိယန်စက္ကန့်အနံ့ချင်းဆိုတာ one use မဟုတ်ဘူးဗျဒီခေတ်ကြီးမှာတစ်ခါသုံးစေတုအတ်တို့နော်တစ်ခါသုံးသမင်းပကံတို့ဇွန်းတို့တူတို့ပေါ်သလိုလူတွေကအမှုတော်မြတ်ထဲမှာလဲကိုဘယ်လိုလုပ်ချင်လဲတစ်ခါသုံးခရိယန်စက္ကန့်အနံ့ချင်းဟာ one use မဟုတ်ဘူးခရစ်စမတ်ကရစင်ငင်းမှာပဲစက္ကန့်တယ်ပြီးတစ်နှစ်လုံးဖျားเจ้าမလာတော့ဘူးမလုပ်ပါနဲ့ Easter Sunday လောက်မှာပဲပေါ်လာတယ်မလုပ်ပါနဲ့ Good Friday လောက်မှာပဲအသင်းတော်မှာလာမလုပ်ပါနဲ့ခရိယန်အသက်တာရဲ့စက္ကန့်အနံ့ချင်းဟာ24/7 24နာရီ9ရက်လုံးကျွန်တော်တို့ကအမှုတော်မြတ်ထဲမှာရှိနေရမှာဖြစ်ပါတယ်။ဟိုရှန်ဆုံတနာစရာကောင်းတာကယခုတစ်ချိန်ပဲဒါသူ့ရဲ့ကြီးမားတဲ့မှားယွင်းမှုဖြစ်ပါတယ်။ကဲဘာပဲဖြစ်ဖြစ်ရှန်ဆုံဒီသပင်ပေါက်လာပြီးတော့အမှုတော်မြတ်ထဲမှာပြန်လဲပါဝင်ဖို့ရန်သူ့အသက်တာထဲမှာစိတ်ဆန္ဒရှိလာခြင်းသည်နေရာ၄ခုပေါ်မှာတက်ရောက်မှုရှိတာဖြစ်ပါတယ်။နံပါတ်1ရှန်ဆုံရဲ့ပြန်လဲစက္ကန့်အနံ့ချင်းဟာဖယားသခင်ရဲ့ဘုန်းထင်ရှားဖို့ဖြစ်လာတာပဲဖြစ်ပါတယ်။ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေ။အခုဆိုကြည့်လေတရားသူကြီးမဆာခန်းကြီး15တုန်းကရေငတ်တဲ့အခါမှာဖယားကိုသာဆုတောင်းပေမဲ့သူ့ရဲ့ရပိုင်ခွင့်တွေကိုပဲသူကအမွန်းတင်ပြီးဖယားကိုစကားပြောခဲ့တာဖြစ်တယ်။အခုတစ်ချိန်မှာတော့သူ့ရဲ့ရပိုင်ခွင့်ဆိုတာထက်ဖယားကိုပဲဥထိတ်ပန်ဆင်ပြီးသူဆုတောင်းတာကိုကြည့်ချင်းအဖြစ်ရှန်ဆုံရဲ့နောင်တနဲ့ဖယားအမှုတော်မြတ်ထဲကိုဂငယ်ကွေပြန်ကွေလာခြင်းဟာဖယားသခင်ဘုန်းထင်ရှားမှုဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ကဲနောက်တစ်ချက်ကရှန်ဆုံရဲ့စက္ကန့်အနံ့ချင်းဟာရှန်ဆုံအတွက်ဆိုရင်တော့ဒုတိယအခွင့်အရေးဖြစ်ပါတယ်။ပြောချင်တာအမှုတော်မြတ်ထဲမှာရှန်ဆုံပြန်ပါလာလို့ရပြီ။ပြန်လဲအစီခံခွင့်ရတယ်။အရင်လိုပဲစာလုံးကြီးစဖယားအမှုတော်မြတ်ထဲမှာဟာလာအသက်တော်အသက်တာနဲ့ရွှေလင်းယုံဟာသူ့ရဲ့အတောင်တွေကိုအသက်ပြုပြင်တယ်လို့ပဲရှန်ဆုံဟာလဲဖယားသခင်စီမှာအသက်တော်စက္ကန့်အနံ့ချင်းနဲ့တကယ် brand new ဟာလာအသက်ချက်ချွတ်ဘဝအသက်တာမျိုးနဲ့ပြန်လဲစက္ကပ်ဖို့ဖယားသခင်ကရှန်ဆုံကိုအတိမတ်ပြုတာဖြစ်ပါတယ်ကျွန်တော်ပြောချင်တာကရှန်ဆုံအခန်းကြီး73 14 15မှာဘာကြီးပဲဖြစ်ခဲ့အခန်းကြီး16မှာရှန်ဆုံပြန်လဲစက္ကပ်တဲ့အခါမှာဖယားကရှန်ဆုံကိုတစ်ကြိမ်တစ်ခါမှမမားဘူးခဲ့တဲ့သူတယောက်ကဲ့သို့အသက်ချက်ချွတ်ပြီးပြီးအသက်လူသားတယောက်ကဲ့သို့ဖယားသခင်ကပြန်လဲလက်ခံတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဖယားကကျွန်တော်တို့ရဲ့အတိတ်ကိုစိတ်ဝင်စားဘူးဖယားစိတ်ဝင်စားတာအနာဂတ်မှာကျွန်တော်တို့ဒီသူနဲ့လက်တွဲပြီး
သူ့အလိုတော်လမ်းထဲမှာဘလို့ကျင်လည်မလဲဘလို့သွားလာမလဲဆိုတာပဲဖခင်ကစိတ်ဝင်စားတာဖြစ်ပါတယ်ဖခင်ကကျွန်တော်တို့ရဲ့ပောက်တဲ့နှစ်ဖူးမထူတော့တဲ့ဇလန်းဟောင်းတွေကိုဖခင်သခင်ဂယုကိုမစိုက်တာဖခင်သခင်စိတ်ဝင်စားတာကသူ့ရဲ့နှွေးထွေးတဲ့ဝိညာဉ်ရေးရာကျမ်းမာခြင်းကိုကျွန်တော်တို့ပြန်လည်ရရှိပြီးတဲ့နောက်ပိုင်းမှာကျွန်တော်ဘလို့စက္ကပ်လဲဘလို့ပါဝင်လဲဘလို့ပေးဆက်မလဲဆိုတဲ့ကျွန်တော်တို့ဘဝအသက်တာရဲ့အနာဂတ်ရဲ့အသစ်တော်စာမျက်နှာတွေကိုပဲဖခင်သခင်ကကျွန်တော်တို့ဘလို့ရေးသားမလဲဘလို့ကျွန်တော်တို့ဟာလာဖွင့်လှစ်မလဲဆိုတော့ဖခင်သခင်ကစိတ်ဝင်စားတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ရှန်ဆုံရဲ့စက္ကပ်ခြင်းဟာရှန်ဆုံကိုယ်တိုင်အတွက်ဆိုရင်တော့ဒုတိယမြောက်အခွင့်အရေးများပဲဖြစ်ပါတယ်တတိယရှန်ဆုံရဲ့စက္ကပ်အနှံခြင်းသည်သူဥဆောင်နေတဲ့ဣသေလလူမျိုးအတွက်တော့ကယ်တင်ခြင်းဖြစ်ပါတယ်ဟာလေလုယာရှန်ဆုံတရားသူကြီးဖြစ်လာရတဲ့အဓိကရည်ရွယ်ချက်ဟာဣသရေလလူမျိုးကိုခေါင်းဆောင်ဖို့ဖြစ်ပါတယ်အခုလိုရှန်ဆုံသပင်တွေပြန်ပေါက်လာပြီးတော့အမှုတော်မြတ်ထမှာပါဝင်ခြင်းနဲ့အာတိတရှိလာခြင်းဟာကျွန်တော်ယုံကြည်ပါတယ်ဟာလားရှန်ဆုံရဲ့လှုပ်ဆောင်ချက်ကြောင့်ဇရက်ပြိုကျပြီးတော့ဖိလိတိမင်းကြီး၅ပါးတည်သွားတယ်လူ3000လောက်လည်းတည်တယ်ဆိုတော့ကျွန်တော်ထင်ပါတယ်ဒီကာလအပိုင်းခြားအတွင်းမှာဣသေလလူမျိုးတွေကိုဖိလိတိလူမျိုးတွေကကျွန်တော်ထင်တယ်လောလောလတ်လတ်တော့အနိုင်ကျင့်ရဲတော့မှာမဟုတ်ဘူးเนาะဣသေလဖိလိတိလူမျိုးတွေကသူတို့ပြန်လဲတိဆောက်နေရတာနဲ့ပဲကျွန်တော်ထင်တယ်သူတို့ကြုံပြုတ်ထားတဲ့ဣသေလလူမျိုးတွေပေါ်မှာသူတို့လွှမ်းမိုးနိုင်မှုအားကကျွန်တော်ထင်တယ်လုံးဝရော့သွားမှာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ရှန်ဆုံရဲ့လှုပ်ဆောင်ချက်ကြောင့်ဣသေလလူမျိုးတွေဟာယခင်ကထက်အနေချောင်းအစားချောင်းတလို့အရင်ကထက်ဟာလာချုပ်နှောင်မှုတွေမရှိတော့ဘဲနဲ့လွတ်လွတ်လပ်လပ်အစ္စရေးတိုင်းပြည်မှာသူတို့နေထိုင်ခွင့်ရချင်းဆိုတဲ့ရလတ်တစ်ခုကိုရှန်ဆုံကသူ့အသက်နဲ့ယင်းပြီးတော့မှဖန်တီးပေးခဲ့တာဖြစ်ပါတယ်ဒါကြောင့်ရှန်ဆုံရဲ့စက္ကပ်ခြင်းဟာဣသရေလလူမျိုးတွေအတွက်ဆိုဘာဖြစ်လဲကယ်တင်ခြင်းလွတ်မြောက်ခြင်းဖြစ်ပါတယ်နံပါတ်၄နဲ့နောက်ဆုံးကရှန်ဆုံရဲ့စက္ကပ်ခြင်းဟာဖိလိတိလူမျိုးတွေအတွက်တော့ဆုံးရှုံးခြင်းအတိဒုက္ခရောက်ခြင်းနောက်လောကစကလုံးနဲ့ကျွန်တော်နားလေအောင်ပြောဆိုဖိလိတိလူမျိုးတွေအတွက်ဆိုတော့ကန်ဆိုးမိုးမောင်ကြတာဖြစ်ပါတယ်ဘာလို့လဲခေါင်းဆောင်9ယောက်အပါအဝင်ဒီဖိလိတိပိတ်သက်3000လောက်မဖြစ်သွားလဲတရက်ထဲမှာအဲ့ခေတ်ကကျွန်တော်ထင်လူ3000အစုလိုက်အပြုံလိုက်တနေရာထဲမှာတေဆုံးတယ်ဆိုတာဒါကကျွန်တော်ထင်တယ်ရာဇဝင်မှာတော်တော်လေးကိုဘယ်လိုခေါ်မလဲအကြီးတန်းတဲ့ကိစ္စဖြစ်ပါတယ်ရာဇဝင်ရိုင်းတဲ့ကိစ္စဒီကိစ္စကြီးဖြစ်သွားတယ်အဲ့ဒါဘာကြောင့်လဲရှန်ဆုံပြန်လဲစက္ကတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ရှန်ဆုံဘာလို့ဟာလာစက္ကတ်နိုင်လဲဂျေဇုတော်ကျွယ်ဝနေလို့ဖြစ်ပါတယ်ဂျေဇုတော်ကရှန်ဆုံကိုနောင်တလန်းကိုသွေးဆောင်တယ်ဂျေဇုတော်ကရှန်ဆုံကိုပြန်လဲစက္ကတ်ခွင့်ပေးတယ်ဒါရှန်ဆုံဘက်ကဘာလို့ပို့လို့လဲအေဖက်၄တက်မှာပြောသလိုဂျေဇုတော်နဲ့အထိုက်အလျောက်ရှန်ဆုံဘက်ကအသက်ရှင်ဖို့လိုအပ်တာပဲဖြစ်ပါတယ်ဒီကျွန်တော်တို့ကဒီနေ့စဉ်းစားရအောင်ဒီနေ့29ရက်နေ့ဖခင်ရဲ့နာမတော်၌ကျွန်တော်တို့အတူတကွစုဝေးနေတယ်ဒီနေ့ကျွန်တော်ပေးချင်တဲ့သတင်းစကားကဒီအချိန်နာကြီးရဲ့အနောက်မှာကြံခဲ့တဲ့မိတ်ဆွေရဲ့အတိတ်တွေကိုမိတ်ဆွေကောင်းထဲမှာမထည့်ပါနဲ့တော့အတိတ်ဒီဆိုကောင်းမောင်လင်းချိုခါအတိတ်ဒီအတိတ်ပဲဖြစ်တယ်ဒီနေ့ဖခင်သခင်ကမိတ်ဆွေရဲ့အတိတ်ကိုစိတ်ဝင်စားဘူးဖခင်သခင်စိတ်ဝင်စားတာမိတ်ဆွေရဲ့အနာဂတ်မိတ်ဆွေရဲ့အနာဂတ်ကိုဖခင်ရှင်ကတောက်ပတဲ့အနာဂတ်အနေနဲ့ချိုမြိန်တဲ့အနာဂတ်အနေနဲ့တက်ကြွတဲ့အနာဂတ်အနေနဲ့ထွန်းလင်းတဲ့အနာဂတ်အနေနဲ့ဖခင်ကကောင်းကြီးပေးပြီးတော့မိတ်ဆွေကိုခေါ်ဆောင်ချင်တာဖြစ်တယ်အားကြောင့်မိတ်ဆွေကရှန်ဆုံးလို့ယခုတစ်ချိန်ညတာဆိုတဲ့စကလုံးမျိုးနဲ့အသက်မရှင်ပါနဲ့ဖခင်သခင်ကျမကိုမသေးမချင်းချီဆောင်ခြင်းမလာမချင်းကောင်းကြီးပေးပြီးတော့မှအံ့ဩပွေသောအမှုရာတွေနဲ့အသုံးပြုပါဆိုပြီးကျွန်တော်တို့ဖခင်လက်ထဲမှာကျွန်တော်တို့ရဲ့ကြံရှိတဲ့အနာဂတ်နေ့ရက်ကာလတွေကိုစိတ်အားထက်သန်မှုအပြည့်နဲ့ကျွန်တော်တို့အနှံကြရအောင်ဖခင်သခင်ကမိတ်ဆွေကိုတစ်ချိန်တစ်ခါလောက်လေးအသုံးပြုပြီးမိတ်ဆွေရဲ့တန်ဖိုးရှိမှုကိုအဆုံးသတ်လောက်အောင်မိတ်ဆွေကိုသူရွေးဝယ်ထားတဲ့သူ့သားတော်ရဲ့အသွေးတော်ဟာတန်ဖိုးမနှဲဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ခရစ်တော်ရဲ့အသွေးတော်ဟာအသွေးတော်မြတ်တန်ဖိုးအနာဂတ်ထိုက်တဲ့အသွေးတော်ဖြစ်တယ်ဒါကြောင့်မိတ်ဆွေကမှတ်ထားပါဖယားသားသမီးဈေးကြီးကျွန်တော်တို့ဈေးအရန်ကြီးတယ်အဲ့တော့ကိုတန်ဖိုးကိုတခါမျှတာနဲ့တန်ဖိုးမချလိုက်ပါနဲ့ကျွန်တော်တန်ဖိုးကရှန်ဆုံလို့ပြောမှဆိုရင်ကျွန်တော်တို့တန်ဖိုးကပြည်တစားနဲ့တညဝင်အိတ်ရတဲ့တန်ဖိုးမဟုတ်ဘူးကျွန်တော်တို့တန်ဖိုးကဒေးလီလာလို့တ
တဘိုးမညီတဲ့သူနဲ့ချစ်ကြိုက်ပြီးတော့မှအမှုတော်မြတ်ကိုစိတ်ဝင်စားလောက်အောင်ကျွန်တော်တို့တန်ဖိုးကတန်ဖိုးမဲ့တာမဟုတ်ဘူးကျွန်တော်တို့တန်ဖိုးကမူရသေးစာတောက်စားပြီးတော့မဲ့ရမယ်တန်ဖိုးမဟုတ်ဘူးကျွန်တော်တို့တန်ဖိုးကလောကီပုံသဏ္ဍာန်ဆောင်ပြီးမဲ့ရမယ်တန်ဖိုးမဟုတ်ဘူးကျွန်တော်တို့ဟာအသွေးတော်နဲ့ဝယ်ထားတဲ့အတွက်ကြောင့်ကျွန်တော်တန်ဖိုးအရန်ရှိတယ်ဒါကြောင့်ကိုတန်ဖိုးကိုနားလည်ရအောင်ဖခင်ကမိတ်ဆွေကိုတန်ဖိုးထားတယ်ဖခင်မိတ်ဆွေကိုတန်ဖိုးထားတယ်လို့မိတ်ဆွေကိုမိတ်ဆွေလည်းတန်ဖိုးထားရအောင်အဲ့ဒါဆိုကျွန်တော်နှုတ်ကနေရှမ်းဆုံးလို့ယခုတစ်ချိန်ညတာဆိုတဲ့ဟာလားစကအနန္ချင်းကစလဲစဆုံးလဲဆုံးပုံစံမျိုးမဟုတ်ပဲနဲ့စကအနန္ချင်းကစလဲစဆက်လဲဆက်ဆိုတဲ့ပုံစံမျိုးအဖြစ်ကျွန်တော်တို့ပုံဖော်ပြီးစကအနန္ကိုကျွန်တော်ဒီနေ့တိုက်တွန်းချင်ပါတယ်ဒါကြောင့်ရှမ်းဆုံးကိုဒုတိယအခွင့်အရေးပေးခဲ့တဲ့ဖခင်ဟာမိတ်ဆွေနဲ့ကျွန်တော်ကိုချီဆောင်ခြင်းနေ့ရက်အထိဒုတိယအခွင့်အရေးပေါင်းမြောက်များစွာကျွန်တော်တို့ရရှိတဲ့ဒုတိယအခွင့်အရေးဆိုတာဟာလားအိန္ဒိယရုပ်ရှင်ကားလိုပဲဇာလန်တွဲလိုပဲเนาะစီးရီးလိုပဲမကုန်နိုင်ဘူးเนาะအိန္ဒိယဇာလန်တွဲကမကုန်နိုင်ဘူးလေဟာလားကျွန်တော်ပြောချင်တာအိန္ဒိယဇာလန်တွဲအတွဲများတာတဲ့ကျွန်တော်တို့ရဲ့ဒုတိယအခွင့်အရေးတွေကပိုများတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြခြင်းပါတယ်မိတ်ဆွေကဘာပေါ်မှာနောက်ထပ်ရက်ပေါင်း1000အသက်ရှင်ရအောင်မယ်ဆိုရင်နောက်ထပ်ရက်ပေါင်း1000မှာမိတ်ဆွေကနေ့တိုင်းမှာဒုတိယအခွင့်အရေးအသစ်တွေမိတ်ဆွေရနိုင်မှာဖြစ်ပါတယ်ဒါကြောင့်ဖခင်သခင်ပြင်ဆင်ပေးတဲ့ဒုတိယအခွင့်အရေးတိုင်းကိုကျွန်တော်တို့အလိုတော်အတိုင်းလက်ခံခြင်းနဲ့အတူအလိုတော်ရဲ့ပုံသွင်းပြုပြင်ခြင်းကိုခံရတဲ့အသက်တာနဲ့သွာလာအသက်ရှင်ခြင်းအဖြစ်ယခုမှစ၍ချီဆောင်ခြင်းနေ့ရက်တိုင်အောင်ကျွန်တော်ကိုကျမကိုဖခင်သခင်ရဲ့အမှုတော်မြတ်ကြီးထဲမှာကောင်းကြီးပေးပြီးတော့အသုံးပြုပါဆိုတဲ့တန်တာမှုအနံမှုနဲ့မိမိအသက်တာကိုစက္ကအနံခြင်းအဖြစ်ဘုရားရှင်ပြင်ဆင်ပေးသနာသောဒုတိယအခွင့်အရေးတွေကိုတန်ဖိုးရှိအသုံးပြုတဲ့သူတွေဖြစ်စေဖို့ကျွန်တော်နှုတ်ကတော်အဖြစ်အသက်တာသီးသီးကိုတိုက်တွန်းဝေငှချင်ပါတယ်နှုတ်ကတော်အဖြစ်အသက်တာသီးသီးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကတော်အတွက်ကျွန်တော်ခဏဆုတောင်းအနံဖို့ဖြစ်ပါတယ်ဆုတောင်းကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တဲ့ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှာလဲရှန်ဆုံရဲ့အသက်တာကိုသားတို့အခြေခံပြီးတော့မှရှန်ဆုံနဲ့ဒုတိယအခွင့်အရေးဆိုတဲ့အကြောင်းကိုသားတို့အကျယ်တဝင့်လေ့လာခဲ့ပါတယ်ရှန်ဆုံကဲ့သို့ပဲသားတို့ကိုဒုတိယအခွင့်အရေးပေးသောကြောင့်ယေရှုတင်ပါတယ်သို့တော်လဲရှန်ဆုံကဲ့သို့ဒုတိယအခွင့်အရေးကိုတစ်ချိန်ညသာအသုံးပြုသောသူများမဟုတ်ဘဲနဲ့ဒုတိယအခွင့်အရေးကိုချီဆောင်ခြင်းရဲ့အထိထိုက်တန်ဘုရားသခင်ရဲ့အလိုတော်အတိုင်းအသုံးပြုတဲ့သူတွေဖြစ်စေဖို့အသက်တာသီးကိုကောင်းချီးပေးလဲမဆာပါလက်တော်မှာသားတို့ရဲ့ဝိပုကိုးကွယ်ခြင်းအဖြစ်ကိုရော့ရဲ့မျက်မှောက်တော်မှာတိုးဝင်ချိကတ်တဲ့အချိန်တိုင်းများကိုပြန်လဲစက္ကပ်အနံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလဲရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလဲအချိန်တိုင်းကိုလက်တော်၌စက္ကပ်အနံ့ပါတယ်အဖထာဝရမြတ်စွာသောဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ